ဒီကောင်းမှုမျိုးစေ့တွေကိုကောင်းစွာပြုလုပ်ကြတယ်။ရန်ကုန်တံခွေအမှတ်တရ63ရာကိုခန္ဓာရမမြင့်မကြီးစွာချောင်းနေကြအောင်ကျင့်စွမ်းတော်မူခဲ့တော်တဲ့ဘုဒ္ဓဒီအစွမ်းကြောင့်ဝါတော်မှာဝိဇ္ဇာပုရိအာနေဝိမာအေစေတိတ်တဲ့ဉာဏ်ရှင်ဘာဝိဇ္ဇာတို့တင်းဉာဏ်တော်မူခဲ့တော်တဲ့ဘုဒ္ဓဒီအစွမ်းကြောင့်ဝါမဟာပရဏဒုက္ခရစရိယာကိုခန္ဓာရမမြင့်စွာချောင်းနေကြအောင်ကျင့်စွမ်း
ံဖို့ချင်းမြောက်ကြကိုယ့်ရဲ့ယဉ်ကျေးကြမိယန္တနာတွေကိုယ်တဲ့သာသနာတော်နဲ့စုံကိုက်မှာသာသနာငွေဝင်တိရစင်အဖြစ်နဲ့သုတ်ပြန်ချင်းမြောက်ပြီးတော့လည်းပဲသာသနာငွေကိုခံယူနိုင်အောင်ဆိုပြီးပံ့ပိုးကြတဲ့နေ့ဒီတော့သာသနာတော်ကိုရောက်ရှိနိုင်ကြတဲ့ရှင်ယဟန်နေသာသနာငွေဝင်တိရစင်တွေကမိမိတို့အတွေ့အခုလိုသာသနာတော်နဲ့စုံကိုက်မှာရတော့ရခဲ့တဲ့ညံ့ညက်တဲ့ဘဝတွေကိုရောက်ရှိလာတဲ့အခါသာသနာအမွေကိုခံယူမယ်ဆိုရင်သာသနာတော်မှာသာသနာအမွေကိုရဖို့ကသာသနာနဲ့ပတ်သက်တဲ့ဘုရားရဲ့အစုံမလေးကိုလည်းသဘောပေါက်ရပါတယ်ဘုရားရှင်ကိုရောမြတ်ကြီးကတပ္ပပပ္ပသအကရဏံကုသလကုပတံဗရာသစိတ်တပရိယောတပဏံအေတံဗုဒ္ဓနာသာသနံလို့သာသနာတော်မှာဘုရားရှင်ရဲ့အစုံမှသုံးခွန်းသောစကားထားခဲ့ပါတယ်မကောင်းတဲ့အာဟုသူတွေမှန်သမျှကိုမလုပ်ကြနေတပ္ပပပ္ပသအကရဏံမကောင်းတာဆိုရင်မလုပ်ရဒီစကားလေးတစ်ခွန်းကိုလည်းဆွဲဆွဲမြင်မြင်မှတ်သားထားပါကုသလကုပတံပရာတဲ့ကုသိုလ်တွေကြတော့စုံအောင်လုပ်ပါကုစုံအောင်လုပ်ပါမှာကုသိုလ်တွေပါကုမလုပ်ပါမှာမိမာတဲ့စကားလေးကအတူချုံမှတ်လိုက်ရင်အာကုကိုမှန်냐မလုပ်ကြနိုင်ကုသိုလ်တွေကြတော့စုံအောင်လုပ်တသိတပရိယောဇဗဏံဧတံဗုဒ္ဓနာသတနံဘုရားရှင်မှာစုံမှထားတဲ့စကားနောက်ဆုံးမှတ်သွားတာကဟေးစိတ်ကိုလည်းဖြူစင်အောင်ထားကြအားကိုဖြူစင်အောင်ဘာကြောင့်ဒီစကားကိုနောက်ဆုံးမှတ်ခဲ့ရလဲပြီးတော့မိမိတို့ရဲ့တန်တမ်းမှနေ့စဉ်နဲ့အမြတ်ဟောဒီခန္ဓာစင်ကြယ်တဲ့စိတ်လေးမှာကိလေသာအညစ်အကြေးတွေကနေ့စဉ်နဲ့အမြတ်ညှင်းနှောင်းအောင်လို့အယောင်ဆုံးခံထားရလို့စိတ်တည်းဟာမစင်ကြယ်ဘူးမဖြူစင်ဘူးငါကတော့မှစိတ်လေးကအမှန်တန်ဖြူစင်တာအဲ့ဒီဖြူစင်တဲ့စိတ်လေးမှာလောဘပုတ်ချုပ်သွားရင်ညှင်းနှောင်းသွားပြီဒေါသပုတ်ချုပ်သွားရင်ညှင်းနှောင်းသွားပြီမောဟဒေါကပရိနိဗ္ဗာန်ကိုပုတ်ချုပ်သွားရင်ညှင်းနှောင်းသွားပြီအဲ့ဒါလို့ညှင်းနှောင်းသွားပြီဆိုရင်စိတ်စင်ကြယ်သေးတာစိတ်ဖြူစင်လေးရဲ့လားဒါကြောင့်စိတ်ကိုလည်းပဲဖြူစင်အောင်ထားဆိုတာကမိမိရဲ့စိတ်မှာကိလေသာတွေမဝင်အောင်ကိလေသာတွေကလွတ်မြောက်အောင်လို့စောင့်ရှောက်ခိုင်းတဲ့အချက်ဒီပင်သာသနာအမွေနဲ့ထိုက်တန်နေလို့မှတ်ထားပါသာသနာအမွေကိုလိုချင်ရင်စိတ်ကိုစင်ကြယ်အောင်ထားဘာကိုစင်ကြယ်အောင်ထားရမလဲစိတ်ကိုစင်ကြယ်ပါစိတ်ကိုစင်ကြယ်စိတ်ကိုဖြူစင်စေခြင်းအပြင်ကိုယ်စိတ်မှာကိလေသာတွေကမဝင်တော့ဘူးကိလေသာတွေကမဝင်အောင်စောင့်ရှောက်နှံ့ရင်းဒီပင်အဲ့ဒီစိတ်ဟာနိဗ္ဗာန်နဲ့ထိုက်တန်ပါလိမ့်ယနေ့သံသာရဝိတ္တဒုက္ခတော်မောဇနခါရသံသာရဝိတ္တဒုက္ခဆင်းရဲပေါင်းကလွတ်မြောက်တဲ့နိဗ္ဗာန်ကိုရအောင်ရောက်အောင်ကြိုးစားကြင်ကြံအထုပ်ပမယ်လို့ရှင်ပြုယဟန်ခံတဲ့အချိန်ခါမှာအာမခံတဲ့မပေးခဲ့ရဘူးလားသာသနာအမေကိုယူဖို့အတွက်နိဗ္ဗာန်ကိုတပိတော်လို့ရအောင်ကြိုးစားမယ်ခင်ဗျာနန္ဒရာဝိတ္တဒုက္ခဆင်းရဲကြီးကအမတန်ကြီးလွန်းတဲ့အတွက်ကြောင့်လို့ဒီဆင်းရဲဒုက္ခကလွတ်မြောက်အောင်ကြိုးစားမယ်ခင်ဗျာဆိုတာဘာအမေကိုလိုချင်လို့တောင်းခံတာလဲမေးရင်သာသနာအမွေအဲ့တော့သာသနာအမွေမှာသာသနာတော်မှာဘုရားရဲ့အစုံမကိုရရှိတဲ့မြည်သူမဆိုးသာသနာအမွေကိုရတယ်လို့မှတ်ထားပါအခုလိုရှင်ယဟန်ပြုပေးလိုက်ရင်သာသနာတော်ဝင်သီလရှင်တွေကိုမိမိတို့ကနေပြီးသာသနာတော်မှာသုံးလုံးကိုချိမြောက်ပေးခွင့်ရလို့မိမာတွေကချိမြောက်ပေးလိုက်ခြင်းသည်မိမာတွေကသာသနာအမွေရတာမဟုတ်ပါဘူးသာသနာတော်မှာသာသနာအမွေရအောင်လို့ပံ့ပိုးချိမြောက်တာပဲရှိပါသည်ရောက်ရှိလာကြတဲ့ရှင်ယဟန်တွေသာသနာ့ဘုရားတိရစီတွေကလည်းဘုရားရဲ့အစုံမတိုင်းမကောင်းတာတွေကိုမလုပ်ရဆိုရင်ရှောင်ယုံပဲကောင်းတာတွေကိုသုံးအောင်လုပ်ဆိုရင်ကုသိုလ်တရားတွေကိုသုံးအောင်လုပ်ယုံပဲစိတ်ကိုစင်ကြယ်အောင်စောင့်ရှောက်ဆိုရင်ဝိပဿနာကမ္မဋ္ဌာန်းလေးကိုကျူးစာအဲ့ဒါလို့ဆိုရင်ဘုရားရဲ့အစုံမမိမိတို့ရဲ့နှလုံးသားမှာတည်တဲ့အတွက်သာသနာ့အမွေမရနိုင်ဘူးလားသာသနာ့အမွေကိုရနိုင်ဖို့အတွက်ဒီစကားသုံးလုံးကိုမိဘတွေကလည်းစောင့်ရှောက်ရင်မိဘတွေကသာသနာ့အမွေမရဘူးလားရဲ့ရောက်ရှိလာတဲ့သန္တနာတော်မှာတဲ့ရှင်ဒီယဟန်ဒီသန္တနာလူဝင်တိရရှင်ဒီလည်းပဲအဲ့ဒီအစုံမှလည်းလက်နာရင်သန္တနာအမွေမရဘူးလားမှန်ပါဗျာအမင်းရောက်ရုံနဲ့ရတာလားရအောင်ယူမှရတာလားမရအောင်ယူမှရအခုကိုကရအောင်ပို့လိုက်ရင်ရတယ်လို့ထင်နေကြတယ်သန္တနာတော်မှာအဲ့လိုချိမြောက်လိုက်ရင်ချိမြောက်ပြီးရဲ့ပုံကိုယ်တွေကသန္တနာအမွေငါတို့ရသွားပြီဒီလိုထင်နေကြတ
အမှန်ကြတော့ချင်းမြောက်ချာပဲရှိပါလေတဲ့ရှင့်တကယဟန်တကတော့ဖြစ်တယ်ပေါ့ဘာတကရှင့်တကယဟန်တကတော့ဖြစ်ပါဘူးအဂရုရဲ့သာသနာတော်မှာသွန်သင်္ကန်းကျောင်းစီ၄ပါးသောတရားကြီးကိုမိမိတို့သာသနာတော်မှာတည်တမြကိုယ်သက်ဆုံးတိုင်အရှင်မြတ်တို့နှစ်ပါးကိုလည်းပြီးတော့ချစ်ပြပရိက္ခာဆုံးရင်စွာနဲ့သူနဲ့ဆက်ကပ်ပြီးတော့သိက္ခာတန်ကျောင်းမှုကုသိုလ်တွေကိုပြုပါရယ်ဗျာဒါကြောင့်သက်ဆုံးတိုင်လည်းပြီးတော့ပံ့ပိုးချင်းမြောက်ပြီးတော့နန်းကျင်ပါလေဗျာဆိုပြီးတော့မိမိတို့ကအဲ့လိုမျိုးအာမတ်ခံခြင်းနဲ့သူများပြီးတော့သာသနာတော်မှာပံ့ပိုးဖို့အတွက်ကိုဒါရကဒါရကမအနေနဲ့ခံတတ်တာဟာရှင့်တကာယဟန်တကာတော့ဖြစ်ပါသည်ယောဂီရဲ့ဘုရားအဆုံးအမကိုတီးအောင်မလုပ်နိုင်ရင်တော့သာသနာအမွေရပါမလားရပါပါဒါမြင့်ရှင့်တကာသာဖြစ်၍သာသနာအမွေမရတဲ့ပုဂ္ဂိုလ်မျိုးတွေရှိတယ်ရှင့်တကာဖြစ်တဲ့သာသနာအမွေမရတဲ့ပုဂ္ဂိုလ်ဆိုတာအခုလိုယဟန်ခံလိုက်တဲ့ရှင်ပြုပေးလိုက်တဲ့ရှင့်တကာယဟန်တကာတော့ဖြစ်မသွားဘူးလားဖြစ်သွားပါဗျာအဲလူတွေတန်းနေပြီးသွားပြီတဲ့အဲလိုလူတွေတန်းနေပြီးသွားတဲ့အခါမှာပြီးပြီးရောထားလိုက်တယ်။တရားဒီပုံမှာလည်းနှလုံးသွင်းပြီးတော့စောင့်ရှောက်ခြင်းမရှိဘူး။ကိုယ်အလုံးနဲ့ကိုယ်စည်းဝါးရေးမှလာနစ်မြုပ်ပြီးတော့ညီညီကြတဲ့ပုဂ္ဂိုလ်မျိုးတွေသာသနာအမွေရပါမလား။ရပါဘူးဗျာ။ရှင့်တကာယဟန်တကာတော့သာသနာတော်နဲ့သုံးကိုက်မှာမဖြစ်ဘူးလားဖြစ်လား။ဖြစ်သွားပါဗျာ။အဲဖြစ်တယ်ပေါ့နော်။အဲလိုဖြစ်ပြီးပြညာတော်လည်းသာသနာတော်နဲ့ဆုံးပြီတဲ့။သာသနာအမွေကိုမရပြန်ရင်လည်းသာသနာတော်နဲ့ဆုံးရတာမတန်ပါဘူး။ဒါကြောင့်မိဘနှစ်ပါးကလည်းပဲမိမိတို့ကတရားဓမ္မတွေကိုကောင်းစွာနာယူပြီးတော့စက္ကန်းပွဲတွေမှာတဲ့ဝင်ရောက်ပြညာကျူးစာအားထုတ်နေကြတဲ့တော်စင်တွေဖြစ်လို့အခုလိုသာသနာတော်နဲ့ဆုံကိုက်မှာဒီလိုတည်ကောင်းကြီးကိုရအောင်တော့ငါတို့တွေဒီပံ့ပိုးကြမယ်ဆိုပြီးရှင့်တကာယဟန်တကာအဖြစ်လေးခံယူပြီးတော့နေတာမဟုတ်ပါကိုတည်ထားတဲ့အဖြစ်ကြီးကိုသူတို့လည်းသိအောင်ဆိုတော့သူတို့ကိုယ်တိုင်ဒီပင်ရအောင်မကျင့်ခဲ့ဘူးလားကျင့်တဲ့အတွက်ကြောင့်လို့ဘုရားရဲ့အဆုံးအမတွေကသူတို့ရဲ့တန်တန်မတည်ဘူးလားဒီလိုဆိုရင်ရှင့်တကာယဟန်တကာအဖြစ်တင်မဟုတ်ပဲနဲ့သာသနာအမွေပေါ်ရအောင်ယူထားတဲ့တော်စင်တွေဖြစ်လို့ဒီတရားတွေကိုဆက်လက်ပြီးတော့တိုးပွားအောင်ကြိုးစားမယ်ဆိုရင်ဘုရားရှင်ရဲ့အဆုံးအမတိုင်းမကောင်းတာလေးတွေကိုရှောင်ပြီးသားမဖြစ်ဘူးလားဖြစ်ပါပါဘုရားကောင်းတဲ့ကုသိုလ်တရားတွေကိုလည်းအခုလိုဒါနာကုသိုလ်တွေပြုတယ်ဒီဒါနာကုသိုလ်ပြုတဲ့ပွဲမှာကိုလည်းခံယူတော့ပြီးတဲ့သီလကုသိုလ်ကိုတိုးမလာဘူးလားတိုးလာပါပြီဘုရားရေခန္ဓာဉာဏ်နဲ့တဲ့ဘာဝနာကုသိုလ်တွေသူတို့ကနှလုံးသွင်းရတာဖြစ်တဲ့အတွက်ကြောင့်လို့ခန္ဓာဉာဏ်တိုက်တဲ့အကျင့်အလေ့ကျင့်ကိုသူတို့မှမရှိဘူးလားဖြစ်ပါပါဘုရားအမြင်ဒါနကုသိုလ်ပြုတယ်လို့ပြောပေတယ်ဒါနကုသိုလ်ပေါ်မှာသီလကုသိုလ်လည်းရှိနေပါတယ်ဘာဝနာကုသိုလ်လည်းရှိနေပါတယ်အဲဒီကုသိုလ်တရားတွေကိုပြုယုံနေနဲ့ဒီလိုနေတာမဟုတ်သာသနာတော်ပေါ်မှာအာယုံပြုပြီးတော့မှရှင်ကောင်းယဟန်ကောင်းဒီမိမိတို့ကအလေးအနက်ချပြီးအာယုံပြုလို့ရတနာသုံးပါးပေါ်မှာဥထိတ်ချပြီးတော့သံဃာရရှင်ညဒီကိုဥထိတ်ချပြီးတော့ကျိုးစားပြီးတော့တဲ့အလေးအနက်တလေးတစားတယုံတသိနဲ့အာယုံပြုပြီးလူတန်းမှုကိုပြုတဲ့အတွက်ကြောင့်မလို့အပ္ပဆာနာကုသိုလ်တွေပဲမရဘူးလားဟုတ်ပါဘူးခင်ဗျာဘုရားရှင်ကိုရောင်မြတ်ကြီးကကုသိုလ်တရားတွေကိုဘယ်လိုလုပ်ရမလဲဆောင်းအောင်လုပ်ရမလဲအကုသိုလ်တရားတွေကိုမလုပ်နဲ့ဒါမြင်အခုလိုကုသိုလ်တရားတွေကိုလုပ်တဲ့မိမိတို့ရဲ့တန်တန်မှာအကုသိုလ်ဘယ်လိုလုပ်ရကောမလုပ်ရဘူးလားလုပ်ရပါမယ်ခင်ဗျာဒါနကုသိုလ်တွေကိုပြုနေတဲ့အချိန်ကမှဒါနကုသိုလ်တွေရနေပြီအခုသီလကုသိုလ်တွေကိုခံစားပြည့်တော့ရှင်းပါသီလကုသိုလ်တွေကိုမကြည့်ဘူးလားဖြစ်ပါတယ်ခင်ဗျာအခုလိုတရားနာကြားနေနေအာယုတပါစိမသွားဘဲနဲ့ကိုကအာယုပြုနေတယ်။ဒါနေမကသေးဘဲနဲ့ယောဂီတော်စင်နေသံဃာတော်ရှင်မြတ်ဒီအာဟာရလေးလူတန်းလူဝဲပစ္စည်းလေးလူတန်းသင်္ကန်းသတ္တရာလေးလူတန်းအမျိုးမျိုးသောရောက်ရှိလာကြတဲ့ပုဂ္ဂိုလ်တွေကလည်းပုဂ္ဂိုလ်ပန့်ပိုးပြီးတော့ပြင်ကြားကြတဲ့ပြည့်စုံတွေကလည်းပဲဒါကိုကြောက်ပြပြီးဒါနာကုသိုလ်တွေလူချင်းတတ်နေတယ်ကိုမရတော့ဘူးလား။ရပါပါခင်ဗျာ။အခုလိုတဲ့သီလတရားတွေကိုခံစားပြတော့သီလကုသိုလ်ကမတည်ဘူးလားတည်ပါရဲ့ခင်ဗျာအာယုန်တစ်ပတ်စီမသွားပြင်းနဲ့အခုလိုခေါ်ကြတဲ့တရားတွေကိုနားကြတယ်လူလန်းကြတဲ့လူပဲပစ္စည်းတွေကိုသုံးဆောင်ကြတဲ့ပုဂ္ဂိုလ်တွေကျမ်းမာချမ်းသာစွာနဲ့သုံးဆောင်နိုင်ပါစေအဟာရတွေပြည့်ဝလို့တရားဓမ္မတွေကိုပြည့်ညံ့နိုင်ပါစေမေတ္တာဖြည့်ချမ်းလိုက်ရင်သမထကုသိုလ်ကမပါဘူးလားပါပါခင်ဗျာခန္ဓာဉာဏ်ဆက်ပြီးတော့နှလုံးသွင်းလို့ယုံနာဓမ္မတွေပေါ်မှာဉာဏ်သက်ဝင်ရင်ဝိပဿနာကုသိုလ်ကမပါဘူးလားပါပါခင်ဗျာအဲ့ဒီပုံမှာကိုလူတန်းတဲ့ပုဂ္ဂိုလ်တွေကိုအလေးအကျုပ်ပြုပြီးတော့မှအာယုံပြုတ်ပြီးလူတန်းရင်ပဆာနာကုသိုလ်တွေရသွားပြီ။ဒါရင်မင်းသားဆိုတော့မဟုတ်ဘူးတဲ့။ကိုယ်တိုင်ကိုကြားတဲ့ယဟန်သံဃာတော်တွေအတွက်ပြင်ဆင်တဲ့နေရာ၊ယောဂီတော်စင်တွေပြင်ဆင်တဲ့နေရာမှာကိုယ့်ရဲ့ခန္ဓာကိုယ်ကိုအရင်တည်ပြီးတော့လေဝိုင်းဝန်းဆောင်ရွက်လောက်ကင်ခြင်းအဖြစ်ဝေယဝစ္စကုသိုလ်တစ်မျိုးပေါ့မရဘူးလား။ရပါပါခင်ဗျာ။ကုသိုလ်ကိုဘယ်လိုလုပ်ရမလဲ။ဟုတ်ပါပါခင်ဗျာ။ကဲကိုကဒါနလေးပြုပြီးတိုက်တာလားကုသိုလ်ရှင်ဆောင်အောင်ယူနေတာလားဆောင်အောင်ယူရပါဗျာအဲဒါနေမကလေးဘူးတဲ့အဲ့ဒါလို့ကုသိုလ်တရားတွေဆောင်အောင်ယူပြီးတော့အော်ငါတို့ရဲ့ကုသိုလ်တရားတွေကိုအများကုငါတွေတဲ့နာကြနိုင်အောင်ဆိုပြီးဓမ္မတဝနာကုသိုလ်တွေကိုလည်းပဲတဲ့အခုအများနဲ့အတူနာယူလို့
ရအောင်လေးပဲမဖြစ်ဆွတ်နိုင်ဘူးလားဖြစ်ဆွတ်ပါဘူးဗျာဓမ္မတဝနာကုသိုလ်တွေရပါသည်အဲ့ဒီကုသိုလ်တွေများတွေကိုကိုယ်ရင်ရပြီးတော့ငြိမ်းချမ်းလာလားအမြဝေဥမ္မာလားအမြဝေဥမ္မာပါဗျာပဋိဒါနာကုသိုလ်ကိုပါမပါပါဗျာအဲပြောသမျှကုသိုလ်တရားတွေအပေါ်မှာအာယုံပြုပြီးတော့တဲ့ပြိဝေတဲ့အမြတွေကိုလည်းသာဓုမခေါ်ဘူးလားဟုတ်ပါဘူးဗျာသာဓုခေါ်တဲ့မိမိတို့မှာတဲ့ပဋ္ဌာန်မောဒနာကုသိုလ်တွေပဲဖြစ်ဆွပြီးသားဖြစ်သွားတယ်။မပြိတာနဲ့ကိုယ့်ရဲ့နာကြမှုရဲ့တရားအထုပ်မှုရဲ့တရားတွေကိုအများသူငါတွေရောက်လာတဲ့အပရိသတ်တွေကိုလည်းမိမိတို့ကတဆင့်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 နဲ့လမ်းညွှန်ပြီးတော့ပြန်ပြန်ပြောပြီးနေတာဒီပင်ဓမ္မဒေသနာကုသိုလ်ပဲကြားရလားဟုတ်ပါဘူးအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမကြည်စံနဲ့အယူမှားတာလားမှန်နေတာလားမှန်ပါပါဘုရား။ဒိဋ္ဌိစုကမ္မကုသိုလ်တွေတို့မတို့ဟုတ်ပါဘူး။ဟောကုသိုလ်ကမ္မဖြတ်တရားဆေဘစုံသွားပြီနော်။မှန်ပါ။ဒါဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြားတဲ့ယနေ့သာသနာတော်ကိုရောက်ရှိလာကြတဲ့သင်္သာမဏေ၊ယဟန်တော်ဒီသာသနာတော်ငင်းသီလရှင်ဒီမိမိတို့ရဲ့မိဘတွေကချင်းမြောက်လိုက်တဲ့ကောင်းမှုမျိုးစေ့မှာအားရစရာကောင်းလာအောင်ကိုကုသိုလ်ရည်စုံအောင်ရသွားပြီ။ဒါကိုကြောင့်မိရပြတာကြတဲ့ပြင်ပကအပရိသတ်ဒီနယ်ပဲကုသိုလ်တွေကိုသုံးအောင်မရသွားဘူးလားရပါပါဘုရား။အော်သာသနာအမွေဆိုတာဘုရားရဲ့အဆုံးအမတည်အောင်လုပ်ရင်ကိုရပြီနော်။ပရမတ္ထုအနည်းနဲ့ပြောထားပါတယ်အကုသိုလ်တွေကိုရှောင်ကုသိုလ်တွေကိုသုံးအောင်လုပ်ကုသိုလ်တွေကိုသုံးအောင်လုပ်ခြင်းအပြင်အကုသိုလ်တွေကရှောင်ပြီးသားမဖြစ်ဘူးလားရပါပါဘုရား။ဒီချိန်ကိုသိတဲ့ကိုပြန်ကြည့်စမ်းနဲ့အဲ့ဒီကုသိုလ်တရားတွေနဲ့ထုံမွန်းထားတဲ့အတွက်ကြောင့်မလို့စိတ်ကောင်းမစင်ကြဘူးလား။ရပါပါဘုရား။ဘောဘောကြီးစင်ကြအောင်လို့ခန္ဓာဉာဏ်ဆက်ပြီးတရားပေါ်မှာလုံးဝစင်နေတဲ့အတွက်ကြောင့်မလို့ရရရွာရေးကိစ္စတွေလူမှုရေးကိစ္စတွေကြောင်းရေးဝယ်ရေးကိစ္စတွေစီးပွားရေးကိစ္စတွေကဲဝင်ပြီးတော့နှောက်ရက်သေးလားနှောက်ရက်ပါဘုရားကိလေသာအလုံးစုံတွေကတော့မလွတ်မြောက်ဘူးလားမလွတ်ပါဘူးလွတ်မြောက်နေတဲ့အခိုက်အတန့်ကိုယ်စိတ်လေးကိုပြန်ကြည့်စမ်းနဲ့ဖြူဝေးစင်ကြနေပါသည်ဟုတ်ပါဘူးဒါမြင်စိတ်ကိုစင်ကြအောင်ဆောက်ရှောက်ဆိုတဲ့အတိုင်းနဲ့ပဲဆောက်ရှောက်နိုင်နိုင်တော့ကိုယ့်ရဲ့တန်တန်မှာဘုရားရဲ့အလိုတော်ကြောင့်သာသနာအမွေကိတ်မတော်ဘူးလားကိတ်ပါဘုရားသာသနာတော်မှာစုံကြိုက်မှာရှင့်တကာယဟန်တကာလည်းဖြစ်ပါသည်သာသနာအမွေကိုလည်းရအောင်ယူနိုင်သည်ဆိုတော့အမတန်အကျိုးကြီးအဖို့တန်သွားပြီကြီးမြတ်လို့ရောက်ကြည့်လာကြတဲ့ရှင်ကောင်းယဟန်ကောင်းကြီးသာသနာမြေဝင်တိရစီတွေကလည်းပဲတနေ့တစ်ခြားစကန်နေဝင်ပြီးတော့တရားတွေကမနာဘူးလားသာသနာပါဘုရားခန္ဓာဉာဏ်လိုက်တရားတွေကမကျင့်ဘူးလားကျင့်ပါဘုရားအဲ့ဒါဘာလို့ထားလဲမင်းရင်တဲ့သာသနာအမွေယူနေတာဘာလို့နေတာသာသနာအမွေယူနေတာပါဗျာအဲ့သာသနာအမွေဆိုတာတဲ့ဘုရားတဲ့ကျောင်းဆုပ်ယုံနဲ့သာသနာအမွေတည်လားတည်နိုင်ပါဦးရှင်ရဟန်းတွေကိုခံပေးယုံနဲ့သာသနာအမွေတည်လားတည်ပါဦးဗျာသာသနာအမွေတည်ခြင်းရင်ဘုရားရဲ့အဆုံးအမကိုနှလုံးသားမှာကိန်းအောင်ဆောက်ရှောက်နိုင်ဆောင်ယူနိုင်မှသာသနာအမွေရပါသည်မကောင်းတာတွေကိုပြေပါဗျာကောင်းတဲ့ကုသိုလ်ကြတော့ကောင်းလို့ပါဗျာကိုယ်စိတ်လေးကိုဘယ်လိုထားရမလဲ။အာဒီသုံးမျိုးဆိုရင်သာသနာအမွေကောင်းစွာတည်ပြီဆိုတဲ့ပုဂ္ဂိုလ်ဒီအပေတကားပိတ်ပြီ။နိဗ္ဗာန်ကိုလည်းကောင်းစွာမျက်မှောက်ပြုပြီးတော့ဟေးတဲ့။တဏ္ဍရာဒုက္ခကလွတ်ပြီဆိုတော့တဏ္ဍရာဝိတ္တဒုက္ခတော့မောဒနာခြာရတယ်ကောမကိုက်ကြီးဘူးလား။အဲ့ဒီလိုမျိုးတွေကြိုးစားပြီးတော့အယယူနိုင်ရင်တန်ဖို့ရှိသွားပြီ။အဲ့ဒီလိုတန်ဖို့ရှိတဲ့အလုပ်တွေကိုရအောင်ယူတဲ့မိမိတို့ဓာရွေတဲ့ကောင်းမှုမျိုးစေ့တွေကိုကျေချလိုက်တာဟာနိဗ္ဗာန်မရမရောက်သေးတဲ့အခိုက်အကျန့်မှာလမ်းခုနမနာရဘူးလားအားရပါပါဘုရားအခုလည်းပဲတဲ့အတိတ်ကမိမိတို့မလာခဲ့ဘူးလားအားရပါပါဘုရားအတိတ်ကလာခဲ့ပါလေအတိတ်ကလာခဲ့ပြီးတော့အခုပြစ်စုံကမှတစ်ထောက်မနာဘူးလားအားရပါပါဘုရားအဲရှေ့ကိုခကြီးမဆက်ရဘူးလားဆက်ရမှာလားဆက်ရမှာပါဘုရားအနာကကြီးဆက်ရမယ်အတိတ်ကလာခဲ့ပါလေပြစ်စုံကမှတစ်ထောက်နာနေကြတယ်အနာကကြီးကိုဆက်ရတာအခုအနာကကြီးကိုဆက်တဲ့နေရာမှာအပင်လေးပုံကောမရှိဘူးလားဒီပါဗျာတုတ်ဒီဘုံကမရှိဘူးလားဒီပါဗျာဒီဘုံဘဝရဲ့ဒုက္ခတွေတိတ်နဲ့နိဗ္ဗာန်ကမရှိဘူးလားဒီပါဗျာအော်ကိုကသစ္စာတရားတွေနာထားတဲ့အတွက်ကြောင့်နိဗ္ဗာန်ကိုအာရုံပြုပြီးတော့လူကြတန်းကြတဲ့အလိုရှင်တွေဖြစ်ကြတဲ့အတွက်ကြောင့်လို့အနာဂတ်နိဗ္ဗာန်ကိုရောက်မှာတော့တွားမှာပြီသို့တော်လည်းပဲနိဗ္ဗာန်ကိုမရောက်မရသေးတဲ့အခိုက်အကျန့်လေးမှာတော့အပယ်လေးဘုံနဲ့လူတုတ်ဒီဘုံဆိုတာမရှိဘူးလားဒီပါဗျာကဲဘယ်ဘုံမှာခဏနားကျင်လဲတုတ်ဒီဘုံမှာနိဗ္ဗာန်မရမချင်းကိုရမရောက်သေးတဲ့အခိုက်အကျန့်လေးမှာတုတ်ဒီဘုံမှာနားအဲ့လိုနားမယ်ဆိုရင်အခုသူပြိပုံမှာနားနားရတဲ့သာသနာပြုတဲ့ဆုံးရတာကကအကျိုးမများဘူးလားများပါပါအပေလေးပုံရောက်နေတဲ့ဟောဒီပြတ်တုပ်ပုံမှာရှိနေကြတဲ့ပုဂ္ဂိုလ်တွေဒီသာသနာပြုတဲ့ဆုံးပင်နဲ့ဒီလိုတရားမျိုးနာခွင့်ကြုံနေပဲမရပါသာသနာအမွေကိုလည်းဘလုံးမှမရနိုင်ပါအခုကိုကလူ့ဘဝမှာရောက်နေတဲ့အတွက်ကြောင့်မလို့သာသနာလုံးနဲ့ဆုံးပြီးဟောကြတဲ့တရားတွေကိုနားနေရတဲ့အတွက်သာသနာအမွေမရဘူးလားများပါပါအဆုံးမကောင်းဒီကောတည်အောင်ပြုစားလို့မရဘူးလားများပါပါ
နိဗ္ဗာန်နဲ့ထိုက်တန်တဲ့အတိတ်ကိန်းနဲ့အပေတကားပြေအောင်ကျူးစာနိုင်ရဲ့ဒါလူ့ဘဝမှာခဏနားဖွင့်ကြုံလို့ပါအနာဂတ်သန္တာကိုလျှောက်တဲ့နေရာမှာလည်းအပေလေးဘုံကိုမကြောက်အောင်သူတိဘုံကတစ်ဆင့်နိဗ္ဗာန်ကိုတက်လန့်နိုင်အောင်လို့ဩဟောဒီပစ္စုပန်မှာနားကြိုက်လေးကိုယနေ့တော်စင်များမျိုးစေ့ချတယ်လို့ဖတ်ထားတယ်ပါပါဘုရားအခုတုန်နေကြနေတာမဟုတ်တာလေမျိုးစေ့ချတာပါဘုရားဟောဒီမျိုးစေ့ချနေတဲ့အကိုက်ကြံလေးမှာချုပ်ပြီးတဲ့မရှိအောင်မိမိတို့လူချင်းတော်တူကြပါလေအတိတ်ကလာခဲ့ပါလေတဲ့ဟောဒီပစ္စုပန်မှာထောက်နားနေကြတဲ့လူဘဝမှာပြင်ပကပုဂ္ဂိုလ်တွေကိုအသာထားလိုက်တရားနာနေကြတဲ့တော်စင်တွေထဲမှာရှိနေကြတဲ့ပရိသတ်အချင်းချင်းလူအချင်းချင်းကိုပဲကိုပိဟပူပြန်ခဲ့ကြည့်လိုက်ပါအကျိုးပေးခြင်းတူတာလူဆိုတဲ့တိုင်းတုတ်တော့မတူဘူးလားတူပါဗျာအဲ့ဒီလူဘဝကိုရောက်အောင်လို့ပြစ်ချတဲ့နေရာမှာမကောင်းတဲ့အကုသို့ကံလားကောင်းတဲ့ကုသို့ကံလားကောင်းတဲ့ကုသို့ကံပါဗျာအဲ့ပြုခဲ့တဲ့ကောင်းမှုကုသို့ကံဒါနနေရရရှိခဲ့ကြလို့လည်းပဲဟောဒီလူဘဝလေးမှာတဲ့ရောက်ရှိလာကြရောက်ရှိလာကြပြီနဲ့တယောက်နဲ့တယောက်မတူဘဲနဲ့ထူးခြားနေတဲ့အချက်အကျိုးပေးတယ်မတူဘဲနဲ့ကွဲပြားနေတဲ့အချက်လေးဟာသတိပြုကြကောင်းပါသည်အဲ့ဒါလေးကိုသတိပြုနိုင်မယ်ဆိုရင်တန်တရာမှာသွားရမယ်အနာကခရေးနိဗ္ဗာန်မရောက်ခင်လေးမှာသုပတိဘုံမှာဆံရရင်လူဖြစ်ရင်လည်းနေကြခြင်းလားအချက်တန်းကြနေခြင်းလားခက်ခက်ကြနေပါဗျာအင်းရတာပဲနေခြင်းတိုင်းကောနေလို့ရမရပါဘူးဗျာမရရတာအကြောင်းရှိမရှိကြောင်းရှိပါဗျာအဲ့တချို့ကနေခြင်းတော့အားရှိလို့အားကိုလွှဲထားတယ်နေကြောင်းအာဒီလိုအခုအခုအမှန်ကိုရအောင်လို့ဟောဒီပစ္စုပန်ကနေပြီးတော့ဟိခန္ဓာကိုယ်ကိုအရင်တည်ပြီးတော့စိုက်ပြိုးနေကြတဲ့မျိုးစေ့လေးတွေကိုသုံးခွက်မှာခြားတိုင်းခြားတိုင်းမှာဘယ်လိုခြားရမယ်ဆိုတာလေးတွေကိုဘုရားရှင်ကသင်ပေးပါသည်နိဗ္ဗာန်ရောက်အောင်လဲသင်ပေးသလိုနိဗ္ဗာန်မရမီမှာသုခတိဘုံကိုဆံရရင်လဲခြေတက်ကမြင့်တဲ့ဘဝတွေကိုလူချင်းရင်ဘယ်လိုလူရမယ်ဆိုတာမသိဘူးလားသင်လားသိပါတယ်ဘုရားရှင်ကမပွင့်ခဲ့ရင်ဒီလိုအတိမျိုးရဖို့မလွယ်ဘူးနော်လန္ဒရာလေးမှာနေခြင်းနဲ့နေပြီးမြုပ်ခြင်းနဲ့မြို့လို့ဒုက္ခဘုံထဲမှာသာနေရပြီးတော့မိမိတို့မှာခြေတန်းကြမြင့်တဲ့ဘဝတွေမှာမရောက်ဘဲနေကြတဲ့ဘဝတွေနဲ့သာသွားနေရရင်ဘဝမရှုံးဘူးလားဟုတ်ပါပါဘုရားယနေ့တူတယ်တူတယ်ဆိုတာရှုံးခံနေတာလားမြတ်လို့ခြင်းတို့လားမြတ်လို့ခြင်းပါဘုရားအဲ့အမြတ်လို့ခြင်းတို့တူကြတဲ့တော်စင်များအတွက်အမြတ်နင်းနင်းနဲ့မဟုတ်ဘဲနဲ့အမြတ်မြတ်မြတ်ရအောင်လို့ဘုရားရှင်ကိုလိုမြတ်ကြီးကလူဘုံလူနည်းကိုတင်သွားတဲ့နေရာမှာအေးတဲ့လူချင်းတော်တူတဲ့အတူပြင်းမတူကြတာတခြားကြောင့်မဟုတ်ဘူးကွာတဲ့လူတဲ့နေရာမှာမတူတတ်လို့ဘယ်လိုလဲတော့မတူတတ်လို့လေနော်အဲ့တော့လူကြအောင်ဖခင်ကမသိဘူးလားသိပါဗျာသင်ပြီးတော့တဲ့နေရာမှာလူဘုံလူနည်းကို၅မျိုးနဲ့သင်ပြီးတော့သည်လူတဲ့နေရာမှာအင်္ဂါ၅မျိုးပြည့်စုံအောင်လူရမည်အင်္ဂါဘယ်နှမျိုးအားလို့ပါဗျာအဲ့ဒီ၅မျိုးမှာနံပါတ်1လူတဲ့နေရာမှာမိမိတို့အတွက်လူပုံလူနည်းလေးကိုသင်ပေးတာကအေးတဲ့လူတိုင်းလူတိုင်းကိုယ့်လူဝဲပစ္စည်းလေးတွေကိုလည်းသတိပြုစေခြင်းနဲ့အလူကံပုဂ္ဂိုလ်ဒီအပေါ်မှာလည်းအာယုံပြုတဲ့နေရာမှာလည်းဘယ်လိုပြုရမလဲဆိုတာကိုလည်းသတိထားစေခြင်းနဲ့လူတဲ့နေရာမှာတဲ့ပော့ပော့တန်တန်လေးနဲ့သူတစ်ပါးကိုလည်းပဲလက်ဆင့်ကန်ပြီးတော့မြန်မိမိတို့ရဲ့ရရှိနိုင်တဲ့အခွင့်အရေးတွေကိုအေးပြည့်ပြည့်စုံစုံကြီးရနိုင်ရသားနဲ့ကြောက်ခံပြီးတော့ကွာလွဲထော်သွားအောင်တော့မလုပ်ကြပါနဲ့ဆိုပြီးတတိယအနေနဲ့လည်းသင်ပေးဥပမာဒါရင်မင်းသားဆိုတော့မဟုတ်သေးဘူးတဲ့ကိုလူတဲ့နေရာမှာလူတဲ့အနေထားလေးကိုအာယုံပြုပြီးတော့ပြီးပြီးရောဆိုတဲ့ကြောက်ခံမှုမျိုးမဖြစ်အောင်လည်းစရုပ်ထအနေနဲ့သင်ပေးဥပမာအဲ့ဒီအလူဒီပေါ်မှာမလုံးနှလုံးမရမယ်ဆိုတာကိုလည်း၅မျိုးအနေနဲ့သင်ဥပမာဆိုတော့ဘယ်နှမျိုးရှိပါသေးလဲ5မျိုးရှိအဲ့ဒီ၅မျိုးနဲ့ပြည့်စုံရင်ရောက်ရဌာနရောက်ရဘုံဘဝတိုင်းမှာအထက်တန်းကမြင့်မြတ်တဲ့ဘဝကဘယ်တော့မှမဆင်းရပါလူချင်းတူပင်နဲ့အကျိုးပေးခြင်းဘာကြောင့်ကွာနေလဲမေးရင်၅မျိုးမစုံရင်နေကြနိုင်မယ်လေ၅မျိုးစုံရင်ထက်တန်းကမြင့်မြတ်တဲ့ဘဝကြီးပဲပြည့်ပြည့်စုံစုံနဲ့ချုပ်ရင်းချင်းဖြစ်ဆံရမယ်ဆိုတော့တန်တရာမှာနိဗ္ဗာန်မရမီသုခတိဘုံဒီမှာဆံရတဲ့ထက်တန်းကမြင့်မြတ်တဲ့ဘဝကိုလူချင်းရင်ကနမျိုးစုံရမှာ၅မျိုးစုံရအဲ့တော့၅မျိုးစုံရမယ်တဲ့ဒီ၅မျိုးမစုံခဲ့တဲ့အတွက်ကြောင့်မလို့လူဘဝကိုရောက်တော့လည်းပဲအခြေအနေချင်းမတူနတ်ဘဝကိုရောက်တော့လည်းပဲအခြေအနေချင်းမတူပုံလေးကိုတဲ့တာတကလေးရှေ့ဘက်ကပြောပြီးမှပဲ၅မျိုးဟောတာပေါ့အဲ့ဒီပြဿနာမှာအတိတ်ကကံအကျိုးပြီးချောင်းဖြစ်ကြတဲ့နေရာမှာတဲ့ဩချမ်းသာတဲ့အခြေအနေဖြစ်တယ်မြင့်မြတ်တဲ့ပုံပြမှုဘက်မှာရောက်နေတဲ့မျိုးစားနေစားဖြစ်တယ်အဲ့ဒီရင်တဲ့အလုတ်ကျွေးအနေနဲ့လည်းဖြစ်တာမရှိဘူးလားဖြစ်ပါဗျာဒါလူတော့လူပဲပေါ့
တယောက်ကအလုတ်သွေးတယောက်ကမြူစာဒါမြင်မြူစာဆိုတဲ့မြင့်မြတ်တဲ့ဘဝကိုတော့မရဘူးလားမြင့်ကြတဲ့အလုတ်သွေးနေတဲ့သွားပြီးတော့မပြည့်စုံပေးရဘူးလားတခြားကလူလားဘုရားကံရဲ့အကျိုးပြီးကြောင့်လူနှစ်ခုကြည့်လိုက်စမ်းတဲ့တယောက်ကမြူစာတယောက်ကအလုတ်သွေးအကျိုးပြီးချင်းကွာသွားပြီကံရဲ့အကျိုးပြီးကပြစ်ချလိုက်တော့လူတော့ဖြစ်ပါလေအဲ့ဒီလိုဖြစ်တဲ့နေရာမှာဟောမြူစာရဲ့အမည်လေးကပါရတိမြူစာဟောသူ့ကိုလုပ်ပြီးလုပ်ပြီးတဲ့ပုဂ္ဂိုလ်ကဥဒ္ဒရာဒါမြင်အလုပ်ပြီးလုပ်တဲ့ပုဂ္ဂိုလ်နဲ့မြူစာဆိုတဲ့ပုဂ္ဂိုလ်ဟောဒီပြစ်စံပါနေ့ကွယ်မှာကံရဲ့အကျိုးပြီးကြောင့်ရောက်လာကြပြီအဲ့ဒီလိုရောက်လာကြတဲ့အခါမှာမြူစာကကောင်းလာလို့ရင်ကောင်းကျိုးပေးမယ်မကောင်းလာလို့ရင်မကောင်းကျိုးပေးမယ်ဆိုတဲ့ဤကံရဲ့အကျိုးပေးလေးကိုတော့ဘဂုတ္တရအနေနဲ့ရထားတော့အာယုပြုတ်ပြုတ်ပြီးတော့လည်းနားမလဲတဲ့အတွက်လက်ပြစမ်းကျင်တော့အာဟုတုံရင်ထုံမွန်းတဲ့ပုဂ္ဂိုလ်ပြိမ့်ကြလို့ပြေပောက်ပြေဝရောက်တဲ့အခါမှာသွားပြောတယ်မင်းကတဲ့အာဟုတုံသိကြီးရဲ့ကောင်မကြခင်ကြရတော့မှာဒါကြောင့်အာဟုတုံနဲ့သိရင်အပယ်ကျတယ်လို့ပြောတယ်အပယ်ငရဲ့ကိုကျသွားတာဟုတ်မဟုတ်ကိုရောက်တဲ့အခါကျငါအကြောင်းပြန်အာနာရှိတဲ့ပုဂ္ဂိုလ်ဆိုတော့သွားပြောတော့ဟိုကဟုတ်ကဲ့ဟုတ်ကဲ့အာမခံရတယ်ဒီနဲ့ဒီသွားရောအာဟုတုံရဲ့အလိုဆိုးကြောင့်ငရေကြပါလေငရေကြတဲ့အခါမှာနိဗ္ဗာန်ဆိုတဲ့အတိုင်းအကြအလတ်မရှိအောင်ဒုက္ခဆင်းရဲကိုကံရဲ့အတုပြီးတော့ခံရတဲ့အတွက်ကြောင့်မလို့ပြန်ပြီးပြောချင်အောင်ရှိတာရှိကိုမရှိဘူးအဲ့လိုမရှိတဲ့အတွက်ကြောင့်မလို့သူ့ရဲ့နှစ်ပေါင်းများစွာခံရတဲ့အပိုင်းခြားမှာတေးချပြန်တွေ့ကြည့်တော့ပြန်ပြောနိုင်တဲ့အခြေအနေမရှိတော့ဟိုကမျောတယ်မျောတိုင်းမျောတိုင်းပေါ်မလာတော့ဟိုအကုသိုလ်လုပ်လို့ငရေကြတယ်အပယ်ပြတ်ကြတယ်ဆိုတော့မဟုတ်နိုင်ဘူးဆိုပြီးတယုံတန်ဆွဲလိုက်တယ်အယုံမှန်လားမှားသွားတာလားမှန်ပါဗျာ။လက်ကကုသိုလ်တရားတွေဒီပဲဂျုံမုန်းတဲ့ပုဂ္ဂိုလ်မကြမ်းမမှဖြစ်လို့ဒီပုဂ္ဂိုလ်ဒီဝါရောက်တော့သူသွားပြန်ပြီ။မင်းကားတဲ့ကုသိုလ်တရားတွေသိအားကောင်းတဲ့ပုဂ္ဂိုလ်တဲ့သိရင်နတ်ပြည်တန်တန်တော့ကရောက်မှာ။အဲ့လိုမျိုးအကံရဲ့ကျုပ်ရှိတဲ့ဒါကြောင့်မင်းသိသွားလို့များနတ်ပြည်ရောက်တာဟုတ်တယ်မဟုတ်ဘူးဆိုတာကိုငါအကြောင်းပြန်။ဒီကသူကဘာဝအာနာရှိတဲ့ပုဂ္ဂိုလ်ဆိုတော့သွားပြောတော့ဟိုကလည်းပဲတရားသိနေဟုတ်ကဲ့ဟုတ်ကဲ့အာမခံသည်။ကုသိုလ်တရားတွေကြောင့်သူရဲ့ယမန်ကြီးဒီမှာနှိမ့်ဆက်လို့အနာရောဂါတွေပေါက်ပြန်လို့တည်သွားတဲ့အခါမှာနတ်ပြည်ဌာနနတ်လောကရောက်သွားပါလေ။တခြားလားကုသိုလ်ကျိုးပြီလား။ကုသိုလ်ကျိုးပြီပါဗျာ။ကုသိုလ်ကျိုးပြီကြောင့်နတ်ပြည်ဌာနနတ်လောကကိုရောက်သွားတဲ့အခါကျတော့ကိုမကနတ်ကမကုံအာယုံကလူကမကုံအာယုံရဲ့အစာပေါင်းများစွာတာတယ်။တာတဲ့အတွက်ကြောင့်မို့မိတော့အောင်ကောင်းတော့ပြန်ပြောဖို့တတိကိုမရတော့ဘူး။ပြန်ပြန်ပြောချင်ရသေးလား။ရပါပါဗျာ။စရုမာအစ်စ်မှာပြန်ကြည့်လိုက်ရင်တဲ့တရက်ကလူဒီမှာ150ဒါမြင့်သူတို့ကတစ်ခါကိုကာမဂုဏ်အာယုံမှာနစ်မြုပ်သွားပြီဆိုရင်ခေါင်းရက်တောင်ကြာလာ။ဒါမြင့်တရက်ကိုဒီမှာ150ဆိုတော့ပုံမှန်ကတဲ့ကာမဂုဏ်အာယုံခံစားလို့မပြီးသေးဘူး။တဖြုတ်ဖြုတ်မသေးဘူးလား။ပြန်ပြောရင်တော့ရဖို့မလွယ်ဘူးနော်။အဲ့ဒါကိုမျောရင်မျောရင်နဲ့ပေါ်မလာတဲ့အခါကျတော့ကိုကုသိုလ်လုပ်တာလေကောင်းလာလို့ရင်ကောင်းလို့ပြီးတယ်ဆိုတာမဟုတ်နိုင်ဘူးဆိုပြီးဥပါဒါကိုစုပ်ပြက်ချက်ချပြီးတော့မှအယူရင်းလွဲပြီးမိစ္ဆာဒိဋ္ဌိဖြစ်ခဲ့ပါသည်။အဲ့ဒီမှာပဲကံကောင်းချောင်းမှပြီးတော့ရှင်ကုမာရကတ္တမနဲ့တွေ့တဲ့အခါမှာဥမာမျိုးစုံနဲ့ဟောကြားပြတ်တာတော့မှအမြင်မှန်ကြီးရပြီးနှံဝေကကြီးပေါ်တော့မှပြန်ပြီးကောင်းတာလုပ်ဖို့အတွက်ကိုသူ့ရှိတဲ့သိတဲ့ဥစ္စာလေးတွေနဲ့ပုံပြီးတော့လှူချင်းတန်းချင်းဆိုတဲ့ဘက်ကိုတက်လာသည်အမြင်မှန်လေးတစ်ချက်ရတော့မလှူလားလှူလားပါပါဘုရားအေးလှူရည်တဲ့အဲ့လိုလှူတဲ့အခါမှာပစ္စုတ်ပံမှာသူ့လှူလာနော်ပါပါဘုရားကမလှူမှာပစ္စုတ်ပံမှာကဲပြဿနာမှာရှိတဲ့ဥစ္စာပစ္စည်းလေးတွေကိုအရင်ကြည့်ပြီးတော့သူကောင်းမှုကုသိုလ်အနေနဲ့ကြည့်ချလိုက်ပြီတဲ့အဲ့လိုကြည့်ချတဲ့နေရာမှာဥစ္စာပစ္စည်းလေးကိုတဲ့ပုံပေးလိုက်တာသူကိုယ်တိုင်လူလားဆိုတော့မလူဘူးဘသူ့ကိုယ်လူကိုင်းနေပြီးတော့သူ့ရဲ့အလုပ်ပြင်းဖြစ်တဲ့ဥဒ္ဒကလေးကိုလူကိုင်းပါသည်ဘသူ့လူကိုင်းဥဒ္ဒကလေးကိုလူကိုင်းတော့ဥဒ္ဒကလေးကဘုရားရှင်ရဲ့ဟောကြားထားတဲ့တရားကြီးရဲ့အင်္ဂါရက်နဲ့အညီအလို့ရှင်ပမာသိထားပြီးတော့မောင်မြတ်ဒီကိုစီမံပြီးတော့ကိုယ်တိုင်ကိုကြရိုးရိုးသေးသေးစင်စင်ကြဲကြဲလေးအာယုံပြုပြီးတော့အလူကံပုံပုံလေးကိုလည်းပဲတကယ်ကြီးကြီးလင်းလင်းနဲ့အလူရှင်စိတ်ထားပမာစင်စင်ကြဲကြဲနဲ့လူတန်းမှုကိုအင်္ဂါငါရချင်ရန်ပြီးထူခဲ့ပါသည်အလူရှင်ဖြစ်တဲ့ပါရတိမြို့စားကြတော့ဥစ္စာပစ္စည်းလေးပေးပြီးတော့မှရောခိုင်းပြီးနေလိုက်တော့အလူရှင်ဒီအလူကံပုံပုံလေးကိုလည်းအာယုံပြုကြည်ယူနိုင်ခြင်းမရှိကိုယ်တိုင်ကိုကြတဲ့လူတန်းချင်းမရှိတဲ့အတွက်ကြောင့်မလို့အင်္ဂါရက်တည်းပြောက်ခဲ့ပါလေ။ဒါမြင်ပြူတဲ့နေရာမှာပူစားလူခွင့်ရတဲ့အလုတ်ခွင့်ဖြစ်တဲ့ဥပဒ္ဒလေးကြတော့အင်္ဂါတွေစုံအောင်လုပ်နိုင်သွားတယ်။ကိုယ့်ရဲ့ဥစ္စာပစ္စည်းတွေကိုပုံပြီးတဲ့အလူရှင်ဖြစ်တဲ့ပါရတိမြို့စားကြတော့က
ိုယ်တိုင်ကိုကြလူတိုင်နဲ့အခွင့်အရေးရှိတော်တယ်ပဲအလုပ်အတွေးကိုတာဝန်ပေးတော့ဒီအခွင့်အရေးလေးမဆုံးရှုံးသွားဘူးလားဟုတ်ပါဘူး။ဒါလူခွင့်ရတဲ့ပုဂ္ဂိုလ်တော့အလူကံပုဂ္ဂိုလ်တွေအလူကံပုဂ္ဂိုလ်တွေကိုကြီးညိုလို့ပေါ့သူ့မှာရသေးလားဟုတ်ပါဘူး။အဲလူဝေပစ္စည်းတွေပေါ်မှာလည်းပဲတဲ့ပြုပြင်စင်ပြုပြင်တဲ့အနေအထားကသူရနေလားအဲအဲ့ဒါဒီအလုံးအခွင့်အရေးဆုံးရှုံးသွားဆုံးရှုံးသွားတဲ့အတွက်ကြောင့်တော့ပုံအောင်ပြလိုက်တဲ့ဒါနကုသိုလ်တော့သူ့မှာမရှိဘူးလားရှိပါပါဘုရားအဲဟိုမှာကလည်းပဲဒါနကုသိုလ်မရှိဘူးလားရှိပါပါဘုရားပိသဗမအတိတ်ကလာတော့ကတော့ဒီနှစ်ဦးဒီတဲ့လူတော့လူပဲတမူထူးခြားသွားတာကမြို့စားနဲ့အလုံးကျွေးဟောအထူးတဲ့အဲ့ဒီအလုံးကျွေးလေးကဒါနကုသိုလ်ကိုတဲ့အချောင်းလဲရပြီအချောင်ရလိုက်ပြီ။ဟောသူကတော့ဥစ္စာပစ္စည်းရှင်ဆိုတော့သူလည်းမရဘူးလား။မှန်ပါဗျာ။ရမင်းရန်ညာတော်တဲ့လူသာတော့လူသာပဲလူကုန်အချင်းညာလူသာ။တကူကဥစ္စာပစ္စည်းတွေပုံပွင့်ပြီးလူလိုက်တာ။တကူကအင်္ဂါရက်တွေနဲ့ချင်ရံပြီးတော့ကိုယ်ပစ္စည်းမဟုတ်တော့လေကိုယ်ပစ္စည်းမှသိကြပြီးလူခွင့်ရသွားတဲ့အတွက်ကြောင့်မလို့ဟောအကျိုးပြီးကဒီခန္ဓာရပြီဆိုရင်နောက်ဆုံးမသိရဘူးလား။မရပါဘူး။ပြစ္ဆုတ်ပံမှာလည်းခန္ဓာရတဲ့အတွက်ကြောင့်မလို့သုတိနောင်ဆိုပြီးတော့ဟောဒီမှာသုတိသိပြီ။ပစ္စုပန်မှာသိရင်အနာဂတ်တန်မှာလောက်ထားတဲ့ကံအကြောင်းရောက်ပစ္စုပန်မှာလာပြီးတော့ရထားတဲ့ကံအကြောင်းဟာဟောဒီအနာဂတ်တန်တရာအတွက်ကိုအထောက်ပံ့ကောင်းဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့ကုသိုလ်ကံရဲ့ဒါနအကျိုးပေးကြောင်းပါရတိမြူဇာနဲ့နတ်ဇာတိဘောဓိဩဒရလေးလည်းပဲနတ်ဇာတိဘောဓိဒါမြင့်ပဲရောက်သွားလူပြည်ကနေနတ်ပြည်ကိုရောက်အောင်လည်းပဲဘသူကထောက်ပံ့ရှင်းသွားပြီနော်ဒါနကအကြောင်းနတ်ပြည်ဌာနရောက်လာတာကအကျိုးတပြင်းနတ်ပြည်ကိုရောက်တော့နတ်သားဆိုတဲ့စိုင်းပုံလေးမတူဘူးလားဟုတ်ပါဘူးခင်ဗျာလူပြည်ကိုရောက်တော့ကလူဆိုတဲ့စိုင်းပုံမတူဘူးလားဟုတ်ပါဘူးခင်ဗျာအဲ့ဒီချိန်တုန်းကမြို့စန်းကမြင့်မြတ်တဲ့ဥပဒါလေးကအလုတ်ရွေးဆိုတော့နေကြတယ်အခုနတ်ပြည်ဌာနနတ်လောကကိုရောက်သွားတဲ့အခါကျတော့အလူရှင်ဖြစ်တဲ့ပါရတိမြို့စန်းကနတ်ပြည်၆ချက်မှာအနေကြဆုံးဖြစ်တဲ့သရုမာတိနတ်ပြည်ကိုရောက်ပြီဒါမြင့်ပစ္စုပန်မှာလုတ်တဲ့အကြောင်းကံကအနာဂတ်မှာအထောက်ပံ့ကောင်းနေတဲ့နတ်ပြည်ကိုရောက်သည်ဆိုတော့ကဲနတ်ပြည်ကိုရောက်တဲ့အချိန်ကမှာဟောဒီပစ္စုပန်မှာလွတ်ခဲ့တဲ့အလုတ်ဒီပြီးခဲ့ဘူးလားပြီးခဲ့တာကိုဘာလို့ခေါ်အတဲပြီးခဲ့တာကိုကဲရောက်သွားတာကပစ္စုပန်ဖြစ်သွားပြီပစ္စုပန်နဲ့ဒီတုန်းကတော့မရောက်သေးတာကအနာဂတ်ကဲရောက်လဲရောက်သွားရောတဲ့ဟောဒီပစ္စုပန်မှာတဲ့ပြီးခဲ့တာဖြစ်လို့အတဲရောက်သေးလိမ့်လားပစ္စုပန်ဒါမြင်အတိတ်နဲ့ပစ္စုပန်ပြန်မဖြစ်ဘူးလားအတိတ်နဲ့ပစ္စုပန်ပြန်ဖြစ်တာပဲအကြောင်းအကျိုးမရှိဘူးလားရှိလားကဲဖြစ်လာပြီပစ္စုပန်မှာနတ်သားနှစ်ပါးနတ်သားနှစ်ပါးဖြစ်တဲ့အခါမှာအလူရှင်ဖြစ်တဲ့ပါရတိမြို့စားသည်နတ်ပြည်၆ချက်မှာအနေကြဆုံးဖြစ်တဲ့သရုမာတိနတ်ပြည်မှာသွားဖြစ်သည်ကိုစားကိုပစ္စည်းမဟုတ်ဘဲနဲ့လူခွင့်ရတဲ့ဥဒ္ဒတ၄ကအင်္ဂါရက်တွေကိုချင်ရပြီးလူနိုင်သွားတဲ့အတွေ့တော်ရင်ဒါနတ်ပြည်မှာသွားဖြစ်သည်နတ်ပုံချင်းกว่ามากว่าပါပါแต่นับบงกะตาตาวรินทานัตติกะตันทวาบีดินญามะโกอเส่นกว่าทวาบีบงยิงโกกว่าทวาบีนัตโซเรซ้ายบุโดมะตูล่ะครับแต่อจุปิจินตูล่ะครับมะตูเอริมาสนันเนยะเนบัวโกเสร็จดีอูเนี่ยสรุปมาตินัตติมายောက်นี่แหละอลุศีนี่ตูเมียท้าแก่แต่มวยเบิกมาอคอนอฮาวมาอัจฉัญญะปิตะกินเมไปတော့စည်စည်ဥစ္စာကင်းနေပြီးတော့ဘုံတမှုအာဟုဘောနေတဲ့နတ်မပွဲနတ်မဆုပ်သွားဖြစ်သည်တာပရိဏနတ်မှာဖြစ်တဲ့ကိုစားလူခွင့်ရတဲ့ကိုပစ္စည်းကိုမပိုင်တော်လည်းပဲသူများပစ္စည်းကိုလူခွင့်ရတဲ့ဥဒ္ဒတလေးတည်းတရားမင်းစံစားတဲ့နတ်ပိမံအလားဘုံတမှုအာဟုဘောကြည့်ပြီးတော့အချံယံပြည့်တတ်နတ်သမီးတစ်ထောင်ချံယံပြီးတော့ပွားဖြစ်ရတယ်ဆိုတော့စံစားရတဲ့စည်စည်ရင်းကောမကွာဘူးလားဘုံဌာနလေးကွာသွားတယ်စည်းစိမ်လေกว่าตัวเนี่ยนัดสู่เนี่ยสร้างพุทธโตดูบาดีอโจไปจนดูล่ะลูจีนเนาะดูเนี่ยอโจไปกวยเนี่ยนัดจีนเนาะดูเนี่ยอโจไปกวยตัวเลยไอ้တော့อโจไปบ่จองกวยเลยสุล่ะอู้ปอร่อมเนาะนัดตาတော့นัดตาเว้ยอ้อมิมิโลลูกว่าผิดสินน้องก็တော့มิวซาอะกุจีเนี่ยหลุไล่เนี่ยอะตั่วจองก็တော့นัดตาတော့ผิดตาเว้ยตลอดไม่หลุดัดเนี่ยเป็ดจองโหลไม่นึกจักมาอูล่ะကဲလူ့ဘာမှာတော့ကတော့အလုတ်ပြဖြစ်လို့နေကြပါလေ။လူကြက်တော့တဲ့နတ်ပြည်မှာသွားပြီးမမြင်ရဘူးလား။မြင်ရပါဘူး။ဒါမြင်လူတတ်မှမြတ်သည်။ဘလို့လဲ။မြတ်ပါဘူး။ယနေ့သာသနာ့အမွေကိုခံယူကြတဲ့မိသားစုများ။ဒါကိုအကြောင်းပြုပြီးရရှိလာကြတဲ့တရားနာတော်စင်အပရိသတ်ကြီး။
မိမိတို့လူကြတဲ့အလူရှင်အပေါင်းဒါလေးတွေကိုအာရုံပြုလိုက်မယ်ဆိုရင်အော်ငါတို့ဒီဒီရှိရှိဒီလည်းမလူဘူးလားမေးရင်ပြေပါပါဘုရားပြစ္ဆေပံပါလည်းမလူဘူးလားမေးရင်ပြေပါပါဘုရားနောက်လည်းလူကြဦးမှာပါအဲ့လိုလူကြမဲ့အလူတွေပေါ်မှာအော်ငါတို့ယနေ့တတိစားပြီးတော့ပြုပြင်လိုက်ရင်အခွင့်ကောင်းအနေနဲ့ကနန္ဒရမဘေဘုံဘေဌာနကိုပဲရောက်ရောက်နိုင်ကြတဲ့ဘဝကတော့မြောက်ပြီးအထက်တန်းကြမြင့်မြတ်တဲ့ဘဝတွေမှာဒီပဲပြည့်ပြည့်စုံစွာဆံပြီးတော့နိဗ္ဗာန်ကိုဝန်ဆံခြင်းရင်လူကြတန်းကြတဲ့နေမှာအထူးတတိပြုပါတတိပြုရမှာကအများကြီးမဟုတ်ဘူးငါးချက်ချင်းဘယ်နဲ့ချက်အမြင်ပါရတိမျိုးစံနဲ့ဥဒ္ဒရလေးကတော့သာရကပြသွားပါပြီလူချင်းကြူတော်လဲအကျိုးပေးခြင်းကွာပုံဟာလူတဲ့နေရာမှာအင်္ဂါငါးမျိုးကခွဲခြားပြလိုက်တာဆိုတော့ဒါကိုသဘောပေါက်အောင်လို့အင်္ဂါရက်ဒီကိုတိချာဝေဖန်ပြရင်နံပါတ်၁ကအဲ့ဒီလူကြတဲ့အလူရှင်တွေလူပဲပစ္စည်းအတိအကျနဲ့ရောက်မလာဘူးလားရောက်လာလားဟုတ်ပါပါဘုရားအဲ့ဒီရောက်လာတဲ့လူပဲပစ္စည်းတွေကိုဘယ်လိုလူရမလဲဆိုတာလေးကိုနံပါတ်၁တင်ပေးသွားတာကလူပဲဖြာဖြာလူပဲဖြာစင်ကြဲစွာစင်ကြဲစွာယူကပြင်ကလူရမြည်လူပါပြင်ကလူရမြည်လူပဲဖြာဖြာလူပဲဖြာစင်ကြဲစွာယူကပြင်ကလူရမြည်နံပါတ်1လူတိုင်းလူတိုင်းမှာကိုယူလာတဲ့သူပဲပစ္စည်းကိုသင်္ဆင်ကြဲကြဲတန်တန်ရှင်းရှင်းပြုပြင်ပြီးတော့မှလူနံပါတ်1ကတေချာမှတ်ထားလိုက်သင်္ဆင်ကြဲကြဲလူကြပါနံပါတ်1ဘယ်လိုလူကသင်္ဆင်ကြဲကြဲလူရမယ်တဲ့လူပဲပစ္စည်းတွေအဟာရတွေအကုန်လုံးပြင်ဆင်ထားကြတတရတတန်ရှင်းရှင်းဖြစ်အောင်ကိုပြင်ဆင်ရမှာအဲ့လိုပြင်ဆင်ပြီးတော့တွေ့ရင်နံပါတ်1ချဲပြည့်စုံတယ်မတတ်မရမတတ်မရှင်းပြည့်စုံတယ်ညင်ညင်ပြေပြေတွေ့ရင်အဲ့ဒီအလူကိုမတူတော့အလူလို့ခေါ်သည်ဘလို့အလူစင်စင်ချင်းချင်းတတန်ရှင်းရှင်းတတရပြုပြင်ပြီးညွှန်နိုင်ရင်တူတော်ကောင်းအလူဘလို့လူဒါမြင်အလူထဲမှာလဲလူရယ်ဆိုတာနဲ့ငါတို့ကသူတော်ကောင်းအလုပ်ကြည့်ပဲလုပ်ကြလို့မထင်ပါနဲ့မလူတတ်ရင်မသူတော်လူဖြစ်ပါသည်လူတတ်မှသူတော်ကောင်းအလုပ်လူတတ်မှမလူတတ်ရင်ကဲမလူတတ်တို့ပါရတိမျိုးစားမသူတော်အလူကြောင့်မနိုင်ကြတော့ဘူးလားကိုပစ္စည်းမဟုတ်တော့တဲ့လူ့ခွင့်ရတဲ့ဥပဒ်လေးကြတော့နိုင်ကြတဲ့ဘဝကနေမြင့်မြတ်တဲ့ဘဝကိုရောက်မှဒါသည်သူတော်ကောင်းအလုပ်ကိုရသွားလို့ဒါမြင်လူတွေလူတွေဆိုတဲ့ကောင်းမှုကုသိုလ်ကိုပြုတိုင်းပြုတိုင်းမှာသူတော်ကောင်းအလုပ်မလို့သူတော်ကောင်းအလုပ်တွေကြီးပဲလို့တရရသေးမဆွဲပါနဲ့မလူတတ်တဲ့အခါမှာမသူတော်လူဖြစ်တတ်ပြီးတော့နေကြတဲ့ဘဝကိုအကျိုးပေးပါလားဆိုတာကိုအเจ้าနဲ့အကျိုးပါရတိမျိုးစားနဲ့ဥဒ္ဒရလေးကသာရကပြသွားတယ်လို့မိမိတို့ယနေ့တရိချာပြီးတော့ပြုပြင်ပြီးလူနိုင်ဖို့အတွက်ကိုတရားကောင်းလေးတစ်ခုမနာရကြဘူးလားဒါမြင်နံပါတ်1ဘလို့လူမယ်စင်စင်ကြဲကြဲလူရမယ်နံပါတ်1လူရတဲ့အလူကိုပြန်ပြီးပြောရင်တတိထားရမယ့်အချက်လေးကလူဝဲဖျားဖျားယုတ်တိစွာစိတ်မှာထား၍လူရမည်လူဝဲဖျားဖျားယုတ်တိစွာစိတ်မှာထား၍လူရမည်နံပါတ်1လူတိုင်းလူတိုင်းမှာတတိချပြီးတော့ပြုပြင်ပြီးရဲ့ပြည့်စုံဖြစ်စည်းရမှာကကိုယ်လူဝင်ပစ္စည်းလေးကိုသင်ကျေတန်ရှင်းအောင်ပြုပြင်ပြီးသွားရင်အလူကပုံပုံလက်ထဲမလူကြဘူးလားအဲ့ဒါလို့သွားလူတဲ့နေရာမှာရိုးရိုးသေးသေးအာယုံပြုပြီးလေးလေးစားစားပြုနိုင်အောင်လည်းပဲခရုဆိုင်ပါလူတွေလူတွေဆိုတဲ့နေရာမှာယနေ့မိမိတို့လူကြတဲ့နေရာရောက်ရှိလာတယ်တဲ့ပရိသတ်တွေတတိမပြုနိုင်တဲ့အချက်ကိုယ်ကနေပြီးတော့မှရှင်ရန်ပြုလာကြတဲ့ပုဂ္ဂိုလ်တွေကိုရောက်လာတဲ့အခါမှာဆက်နွယ်ပြီးပြုခွင့်ရတော့တွားလူကြအဲ့လိုလူကြရဲ့ညာမှာအခုဝိတဲ့ယဟန်တော်များနဲ့ကဲအပေါင်းတဲ့မိတ်ဆွေတွေမပါနိုင်ဘူးလားပါနိုင်ပါတယ်ကဲအဲ့လိုပါတဲ့အခါမှာကိုယ့်ရဲ့အပေါင်းတဲ့မိတ်ဆွေကလူပဲဖြစ်စီတဲ့ပါလာပြီးကဲကိုယ်ကလည်းသူ့ချင်းပြီးတဲ့အဲ့လိုသူ့ချင်းတဲ့အခါကျတော့ဩော်ဒါကငါတငယ်ချင်းပဲငါအပေါင်းတဲ့မိတ်ဆွေပဲဆိုတော့ရှင်းအောင်တော့ဖြစ်နေပြောလိုက်သေးတယ်မလူသေးဘူးမလူသေးဘူးတကားလေးကပြောလိုက်သေးတယ်။ဟောပြောင်ပြန်တော့ဆရာကြီးလည်းပါသွားသေးတယ်။ပြီးတော့လည်းပဲတဲ့လူတဲ့နေရာမှာပြီးစလွယ်လေးထူလိုက်တယ်။အဲ့လိုထူတာမျိုးတွေကလောကနည်းလားများလား။များပါဘူး။အကောင်းတဲ့မိတ်ဆွေဆိုရင်စလိုက်တော့လည်းပြောင်လိုက်ကပါသွားပြီနော်။
အဲ့လိုလူလဲလူပြင်းသေးတယ်အဲ့လိုတန်းတော့ပြောင်းပြီးလူပြင်းဆိုရင်ဒီအလူသည်မယုံမသိအလူမတူတော့အလူဖြစ်ပါသည်အကျိုးပြီးအမတန်လုံးချသွားနေကြတဲ့ဘဝကိုလည်းရပါသည်လူအကျိုးပြီးမယ်နတ်အကျိုးပြီးမယ်သို့တော်လည်းဘလို့ရမယ်နေကြတဲ့ဘဝဒါမြင်နေကြတဲ့ဘဝရတာကသူတော်ကောင်းလူလားမတူတော်လူလားဒါကိုလည်းသတိပြုပါဒါကြောင့်လို့သူတို့မယ်ဆိုရင်ကဲမိမိတို့ကသင်္ကန်းဝတ်ထားတဲ့ယဟန်တော်ဖြစ်သွားပြီဆိုတော့ယဟန်ရဲ့သိခါပုံပြီးမရှိဘူးလားမှန်ပါဘူးသူတို့ရဲ့တန်တန်မှာတိတာတရားတွေကြည်သွားပြီတရားဉာဏ်တရားတွေအထုတာလို့တမားကြီးပညာတွေကမကိန်းနေဘူးလားမကိန်းပါဘူးကဲအဲ့ဒီအချိန်မှာသင်ငယ်ချင်းတို့ပြင်ရမှာလားသီလတမားကြီးပညာကိုအာရုံပြုရမှာလားသီလတမားကြီးပညာကိုအာရုံပြုတော့ဒါလေးသတိထားရမယ်သီလတမားကြီးပညာကိုအာရုံပြုရင်ကိုယ့်ရဲ့သူ့မဲ့သူ့ဝယ်ပစ္စည်းကိုရိုးရိုးတည်တည်လေးစားနေအာရုံပြုပြီးနိုင်တဲ့အတွက်ကြောင့်လို့သူတော်ကောင်းကိုရပါပြီပြောခဲ့တဲ့အတိုင်းမယုံမသိမလေးမစားနဲ့စလိုက်တော့လေပြောလိုက်ဆိုရင်ညစ်နာရမှာကမတူတော်လူဖြစ်တဲ့အတွက်ကြောင့်မလို့ရလာတဲ့အကျိုးပေးသည့်နိုင်ကြတဲ့ဘဝကိုပဲရနိုင်မယ်လို့ဆုမြတ်ချက်ချပါအခုမိမိတို့ရဲ့ကိုရောက်ရှိတဲ့ပစ္စုပန်မှာတိုက်တာကြည့်လိုက်ရင်အဖြစ်မပေါ်ဘူးလားပေါ်ပါတယ်ကဲနိုင်ကြတဲ့ဘဝကိုရောက်လာသည့်ဘလို့လူခဲ့လို့ရှင်းသွားပါပြီမတူတော်လူလူခဲ့လို့ပါသူတော်ကောင်းလူကလူခဲ့မယ်ဆိုရင်ညံ့တဲ့တက်တဲ့ဘောမရဘူးရမလားဒါကြောင့်နံပါတ်၁သတိပြုကြလူတော့မယ်ဆိုရင်သင်သင်ကြဲကြဲပြုကြည့်ပြီးလူပါနံပါတ်၂ရိုးရိုးသေးသေးအာယုံပြုပြီးလူပါနံပါတ်၃အနည်းနဲ့ဘလို့လူရမလဲဆိုရင်ကိုယ်တိုင်ကိုင်းကလက်နင်းသာတိချာကတ်ခါလူရမည်ကိုယ်တိုင်ကိုင်းကလည်းနေတာတိချာကတ်ခါလူရမည်ကိုယ်တိုင်ကိုင်းကလည်းနေတာတိချာကတ်ခါလူရမည်နံပါတ်၃အချက်လူတိုင်းလူတိုင်းမှာသူများကိုတသင့်ကံပေးပြီးတော့မှအာနတ်ကြီးကဒါနာမျိုးကိုပြုကြနေသဟာတိကဒါနဆိုတဲ့ကိုယ်တိုင်ကိုယ်ကြကိုယ့်လက်နဲ့သက်ကလူဒန်းနိုင်အောင်ဒီကုသိုလ်မျိုးကိုအရာယူပါရတိညွန်စားသည့်ဥစ္စာပစ္စည်းတွေပုံပေးပြီးတော့အလူကတုတ်ကိုယ်တွေကိုလည်းပဲအာရုံပြုနေနေစားခြင်းနဲ့မရှိမပြုနိုင်ကိုယ့်ဥစ္စာပစ္စည်းကိုလည်းသင်္ကြန်တန်ရှင်းအောင်ကြုမဆိုင်လူပြန်တော်လည်းတဲ့ဥပဒ္ဒါလေးကိုကိုးစားပေးပြီးလူခိုင်းလိုက်တဲ့အတွက်ကြောင့်မလို့တင်ခါရက်တွေချုပ်ရွံ့သွားဘူးလားကိုပစ္စည်းနဲ့ကိုကြည်စံနဲ့နေကြတဲ့ဘဝကိုရောက်သွားတာဒီမဆုံးမဆုံးသွားတာပါဘုရားလူရင်ညက်ရမှာနော်အခုလူတော့လူရင်ညက်လားဆုံးမှာလားဘုရားဒီဒါလေးကိုသတိပြုပါမှာအဲ့တော့လူရဲ့နေရာမှာဘဝများစွာကဘာများစွာမှာကခြေလက်အင်ကမပြည့်စုံလို့ကိုယ်တိုင်ကိုယ်ကျလူခွင့်မကြုံတော့လေယနေ့သန္တရာမြင့်ရဆုံးပြီးအလူခံပုဂ္ဂိုလ်ကောင်းတွေကိုကောင်းစွာရရှိတဲ့ခိုက်ချက်မှာကိုယ်တည်းနဲ့ကိုယ်လူခွင့်ရတဲ့အခွင့်အရေးကိုလည်းတော့အဆုံးရှုံးခံပြီးတော့မှအလူကံပုံကိုယ်ကြီးခြံကိုချင်းကပ်ရမှာမဝင်မရဲတာလေပြိတ္တအလယ်ကိုဝင်ရမှာတဲ့တွန့်နေကြတဲ့ပုံကိုယ်များကောင်မရှိဘူးလားအဲ့လိုပုံကိုယ်ကြီးကြတော့မဝင်မရင်းနဲ့တွတ်တော့တွတ်ဆုံဖြစ်တဲ့အတွက်ကြောင့်မလို့ရဲရဲမွင့်မရှိတဲ့ပုံကိုယ်ကြီးကအနားမှာရဲနေတဲ့ပုံကိုယ်ကိုလက်လို့ပြီးတော့လူပဲပစ္စည်းတွေပေးပြီးဘာလို့ပေးစမ်းမှာဘာလို့ပေးစမ်းမှာလဲဒါလိုမျိုးလူကန်းခဲ့တဲ့တဲ့သင်ကအတူတွေကောင်မရှိကြဘူးလားဒီထဲမှာပါတဲ့ပြိတ္တတွေကောအဲ့လိုမျိုးခိုင်းမှုသေးလားအမှုရတာကြီးပဲအဲ့ဒါလို့ဖြစ်ကြတဲ့အတွက်ကြောင့်မလို့တကယ်တမ်းပြန်တွေ့ကြည့်တော့ကြီးကျယ်ခန္ဓာအကျိုးပြည်နေလွဲရတာပေါ်သွားပါပြီကိုယ်တိုင်ကိုယ်ကြနှုတ်နိုင်အောင်နံပါတ်၃နေဖြစ်စီပါ၃ကဘယ်လိုလူရမေပြပါရတိမျိုးစားကိုယ်တိုင်ကိုယ်ကြလူလားလူပါဘုရားမလို့တော့ဒီခွေးတွေစုံစုံသွားပြီးတော့ဒီသန်းနဲ့တပါးသူကရသွားပြီကိုယ်တိုင်ကိုယ်ကြလူလည်းနိုင်တဲ့ဥဒ္ဒရမျိုးစားဥဒ္ဒရဆိုတဲ့အလုပ်ကျွေးလေးဒီထိုက်ထိုက်တန်တန်နဲ့တာဝန်ကနတ်မြန်မာရမ်းနေတဲ့နတ်မြန်မာကထဲထဲဝါနဲ့စံလိုက်ရတာဒီပင်နဲ့အံ့မခံမဖြစ်သွားဘူးလားအဲ့ဒါကိုသူတော်ကောင်းအလူရမှာစံရပါမည်ကိုယ်တိုင်ကိုယ်ကြမလူပြဘူးဆိုရင်အဲ့ဒီအလူတွေရဲ့နေကြတဲ့ဘဝကိုပဲအကျိုးပေးတယ်ဆိုတော့မိမိတို့မှာဒီဖြတ်သွားတာလို့မထနိုင်မသွားနိုင်တာလို့ဆိုလိုတာမဟုတ်ဘူးနော်အခုကိုတန်တန်မှမှရှိပါရဲ့သားနဲ့လူနိုင်တဲ့အခွင့်အရေးကြုံပါရဲ့သားနဲ့ရောက်ပြီးတော့မှမလူပြတဲ့ပုံကိုမျိုးကိုတတိပေးတယ်လို့မှတ်ပါအဲ့ရပြန်ကလဲနေတဲ့ပုံပုံမျိုးကြတော့လာနိုင်ပါမလားကဲမလာနိုင်တော့လည်းပဲအဲ့ဒီအချိန်ကမှအဲ့ဒီလူပဲပစ္စည်းလေးကိုတဆင့်ကယူမဲ့ပုံပုံကိုယူယူတည်တည်ပြူပေးလိုက်ပါ
ရိုးရိုးတူပြီးတော့အဲ့ဒီလူကလည်းပဲတစ်ဆင့်ပြန်တတ်မယ်ဆိုရင်ကဲကျေးဇူးကျေးဇူးတွေကအထောက်ပံ့ကောင်းနေတယ်အားမကြီးပါဘူးလားပြီးပြီးတော့မလုပ်ကြနဲ့နော်အဲ့တော့အဲ့ရပြက်ကလဲနေတဲ့ပုံကုန်လေးပဲမထနိုင်မသွားနိုင်ဘူးဆိုရင်အဲ့ဒီလူကပစ္စည်းလေးကိုအရင်ဆုံးဆုတဲ့တစ်ချက်လားချက်ပြီးရကမှတေယုတ်တင်တဲ့ဆုနေအောင်လို့ကိုယ်စားလူတွေမဟုတ်ကအရင်လူခံလိုက်ပါအဲ့လိုလူခံပြီးတော့မှအဲ့ဒီလူခံလာတဲ့ပုံကုန်ကလည်းပဲသူ့ကိုယ်စားအနေနဲ့သွားပြီးတော့ကြာနာပြုပေးလိုက်မယ်ဆိုရင်ကြီးကျယ်မြင့်မြတ်တဲ့အကျိုးတွေကိုအဲ့ရမထနိုင်တဲ့ပုံကောမရပါဘူးလားဒါလေးတွေကိုတတိထားစီကြပါစေနံပါတ်3အနေနဲ့ပြတဲ့နေရာမှာကိုယ်တိုင်ကိုကြကိုယ့်လက်နဲ့ပြပါယနေ့အလူရှင်များကကိုမိသားစုတဲ့တတ်တဲ့ဝန်နဲ့ယန္တမဏိယဟန်ဘဝတွေကိုလည်းသာသနာတော်နဲ့ဆုံလုံးမှာရောက်အောင်ချင်းရောက်ခဲ့သမီးရဏာတွေကိုလည်းသာသနာတော်ကတိရစင်တွေဖြစ်အောင်လို့ပံ့ပိုးခဲ့ကိုယ်တိုင်ကိုကြနဲ့လာရောက်ပြီးတော့မှတဲ့ပြကြတဲ့ပြိတ္တတွေနဲ့အတူအာလုံးပြည်ဝမ်းမြောက်ဝမ်းသာကြည်လွန်းနဲ့မရှိဘူးလားရှိလားရှိပါဗျာကဲအာလုံးစုံလင်အောင်ရောက်တဲ့အတွက်ကြောင့်မလို့လူတိုင်းလူတိုင်းမှာသူတကားတသိဉာဏ်ပေးစရာလိုသေးလားလိုပါဗျာမိသားစုကိုယ်တိုင်ကိုကြပြုခွင့်ရတဲ့အခွင့်အရေးကိုပိုင်ပိုင်နိုင်ရအောင်ယူရင်သူတော်ကောင်းလူကြီးဖြစ်သွားပြီဒါမြင့်သင်သင်ကြေကြေရအောင်လည်းကြိုးစားခဲ့ပြီးရိုးရိုးတည်တည်နဲ့လည်းပဲဂုံလေးကိုအာယုံပြုတတ်နေပြီကိုယ်တိုင်ကိုကြလည်းပဲဒီအခွင့်အရေးကိုလက်လုံးခံနိုင်တဲ့အရာလက်ကျဲအတွက်ကြောင့်မလို့သူတော်ကောင်းအလိုငါးမျိုးမှာသုံးချက်မဆုံးသွားဘူးလားဟုတ်ပါပါဗျာနောက်တစ်ချက်ကိုကြည့်ပါတဲ့စရုပ်ထအရင်နဲ့တတိပြုကမှာကသုံးပြပမာသုံးပြပမာမလူပါမလူပါကောင်းစွာစိတ်ဆိုင်လူရမြေကောင်းစွာစိတ်ဆိုင်လူရမြေသုံးပြပမာသုံးပြပမာမလူပါကောင်းစွာစိတ်ဆိုင်လူရမြေสัมเยปัมมาบรรลุบาก้องสวาใสใสดูยะมีนัมเบอร์นี้ดูรอมิสุยิงโกกะตริชายะมากะโกหลูเดตูเวปิสสีโกส่นปิดตะโลตะบอกระมาไม่อยากสีนี้บายาติญูซาปิสสีนี้ป่มไปพี่รออาทิภาตานี้ตวนะหาส่นปิดเดตะบอกไต่สันวาดาจังเนนี่จาเดอโจปิเนไถกันนะအခုကြည့်တဲ့မြင့်မြတ်ဉာဏ်ကြတဲ့ဘဝတွေကိုကောင်းစွာလိုချင်ရင်နံပါတ်လေးအချက်ကတတိပေးသွားပြီးလူတဲ့နေရာမှာစွန့်ပြစ်တယ်လို့သဘောမထားနဲ့ဆိုတာကကိုယ်မလိုချင်တော့လို့ကိုယ်မသုံးချင်တော့လို့ပေးလိုက်တဲ့အပေမျိုးလူလိုက်တဲ့အလူမျိုးဘယ်တော့မှဖြစ်စေနိုင်လို့တတိပေးတာပါဒါဆိုရင်ကိုကလူတော့မယ်ဆိုရင်နဲ့ကိုကသူများပစ္စည်းကိုအာရုံပြုပြီးဘယ်တော့မှမနိုင်ရှင်နဲ့လူပဲပစ္စည်းကိုလူတဲ့နေရာမှာသူများလူရဲ့အလိုကိုအာရုံပြုပြီးတော့အဲ့ဒီပစ္စည်းနဲ့မနိုင်ရှင်တဲ့ကိုယ့်ပစ္စည်းနဲ့ကိုနိုင်ရှင်ပါသူများကကျက်သားရင်းလူနိုင်တဲ့ကိုကတဲ့မပြည့်ရင်နဲ့စားရတာကိုကျက်သားရင်းကြီးကြည့်ပြီးတော့ဟောငါကပြည့်ရင်ကိုယ်လေးသွားလူလိုက်ရင်တော့စိန်ငယ်ရပါလားလို့ဒီလိုမပြောပါနဲ့ကိုစားနေတာကငါပြည့်ရင်အဲ့ဒီငါပြည့်ရင်ကိုသွားလူချင်းနေပြီးကိုယ့်ပစ္စည်းနဲ့ကိုရှင်လိုက်အားရစရာကောင်းပါပြီဝမ်းမြောက်စရာကောင်းပါပြီကိုယ့်အတွက်အမျက်စားနော်ကျက်သားရင်းသွားကြည့်လို့ကတော့ကိုကသိငယ်သွားနေပြီဒါကြောင့်မလို့တဲ့အဲ့လိုမျိုးသူများပစ္စည်းနဲ့မနိုင်နဲ့ကိုယ့်ပစ္စည်းနဲ့ကိုနှိုင်းရှင်ပါအဲ့လိုနှိုင်းရှင်တဲ့ခြင်းအပြင်ကိုမပြည့်စားနေရင်မပြည့်ရွယ်လေးဒီကိုယ့်အတွက်အထွတ်မြတ်မဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါလေးကိုကိုကဝမ်းမြောက်ဝမ်းသာနဲ့သွားလူလိုက်ရင်တဲ့အဲ့ဒီအလိုကြီးသူတော်ကောင်းလို့ဖြစ်သွားပြီသူများပစ္စည်းနဲ့သွားရှင်လိုက်ပြီဆိုရင်နေတင်ငယ်သွားတဲ့အတွေးလေးကကိုယ့်စိတ်ကိုမမြင်နှံသွားဘူးလားဟုတ်ပါဘူးကြွလှူတဲ့နေရာမှာလည်းမျက်နှာလေးအောက်ကျပြီးတော့တင်ငယ်တဲ့ဘက်နဲ့လှူရတဲ့အလိုကြီးနဲ့ဝမ်းမြောက်စရာရှိသေးလားအဲ့လိုမျိုးမဖြစ်ရအောင်လို့ကိုယ့်ပစ္စည်းနဲ့ကိုယ်သာစင်ရှင်ရှင်ပြီးတော့လူနှမ်းသွားမယ်ဆိုရင်နဲ့အဲ့ဒီအလိုတွေစွန့်ပြစ်လို့မဟုတ်တော့ပါဒါလေးကသတိပြုရမကောင်းလားကောင်းလားဟုတ်ပါဘူးအမြင်လူတဲ့နေရာမှာနံပါတ်၄အနေနဲ့ကကိုစားတယ်လို့လူပါကိုဝတ်တယ်လို့လူပါကိုစားတာနဲ့တတ်နိုင်ရင်လည်းအကောင်းကိုစီမံပြီးလူအမောင်မြတ်ကိုစီမံပြီးလူကိုဝိတ္တာတဲ့လည်းပဲစားလို့လူနိုင်မယ်ဆိုရင်သူတော်ကောင်းအလိုတွေကြီးမဖြစ်ဘူးလားဟုတ်ပါဘူးကဲယနေ့တာရကတစ်ခုလေးကိုသတိမထားဘဲနဲ့အများကူငါတွေဝမ်းမြောက်ဝမ်းသာစွန့်ကြဲပြေးကနေတဲ့အတူလေးတစ်ခုရှိပါသည်အဲ့ဒါကဗာလဲပြီးတော့ယနေ့သူတော်စင်ညကိုတိုင်ကိုကြအခုလို့တစ်တစ်လွန်လွန်လေးတွေဝိဝိဝိပြီးတော့မှကဲဝိပါများတော့ဟောင်းသွားတဲ့အခါကျတော့ခောက်ခက်ပြီးမသိထားဘူးလားသိပါပါဘုရားသိပြီရဲ့အခါကျတော့နွမ်းပါတဲ့ပုံကိုယ်တွေကိုတဲ့သွားမပေးဘူးလားသိပါပါဘုရားအဲ့လိုသိထားတာကနွမ်းပါတဲ့ပုံကိုယ်တွေကိုပေးဖို့ဆိုပြီးသိထားတာအဲ့လိုသိထားတဲ့အခါကျတော့နွမ်းပါတဲ့ပုံကိုယ်ရှင်ကိုရောက်တဲ့အခါမှာဟိုးဟိုမှာကတော့အကောင်းဆုံးတော့ဝမ်းမြောက်ဝမ်းသာဖြစ်လိုက်တာ
မိမိတို့ကတော့တဲ့ပြီးတော့ပြေးလိုက်ပါလေအဲ့ဒီအပေးသည်ပုံမှန်ဝမ်းမြောက်ကြည့်မှုဆိုတာနဲ့အာယုံပြုတ်ပြီးတော့ယူနေကြတဲ့ပုံကိုယ်တွေကကိုယ်လူလိုက်တဲ့အလူကိုပြန်ပြန်ဆောင်ကြည့်စမ်းအဲ့ဒီလူလိုက်တဲ့အလူဒီကိုလိုချင်တော့လို့လားမလိုချင်တော့လို့လားအဲ့ဒါလို့မလိုချင်တဲ့အခါပြီးတာမျိုးကိုစွန့်ပြစ်ဘူးလို့မှတ်ပါကြည့်ဒီလူမျိုးတွေကလောကနဲ့လားများလားဒီပြိဿထဲမှာကောယနေ့တိုင်အောင်ကောဒီအလုတ်တွေမလုတ်ဘူးလားနောင်တဲ့လုပ်ဦးမှာပဲလားစုကြပေါ့နော်အဲ့တော့မလုပ်တော့ဘူးဆိုရင်ကိုကပြစ်တွေဝင်လာတယ်အဲ့ဒါလေးကိုတဦးတယောက်ကတောင်းရင်ပေးမလားပေးပါဘူးနော်နှမျောနေတာပဲအဲ့တော့ကိုဝင်လို့အားရသွားပြီအဟောင်းနာနေဖြစ်သွားပြီဆိုမှမလေးတေချာခောက်ပြီးတော့ပေါ်လေးတင်လိုက်သေးပြီးတော့မှသွားပြီးတော့အသေးလေးဖြစ်အောင်လို့ဆိုပြီးတော့ပလတ်စတစ်လေးနဲ့ဆက်ပြီးတော့သွားပေးလိုက်တယ်ဟိုမှာတော့မရှိလို့တော့ဝမ်းမြောက်တာဝမ်းမြောက်တာအဲကောကအဲ့ဒါကိုအားရကြည့်လို့ပြီးတော့အဲ့ဒီအချိန်ကမှအဲခုံယူမော်ချွားနေတဲ့ခြားကိုကတော့တကယ်ကျေးဇူးရှင်ကျေးဇူးရှင်နဲ့ဝမ်းမြောက်မှန်းသာဖြစ်တာကိုကအဲ့ဒါကိုအားရကြည့်လို့ပြီးတော့နေလိုက်တာကိုလူတဲ့သူကြီးပြန်ကြည့်စမ်းနဲ့အကျိုးပေးရမြင့်မြတ်မှလားနေကြမှလားအဲ့ဒီအလူမျိုးတွေမတူတော့အလူတွေလို့မှတ်ထားပါဘူးတခြားလားစွန့်ပြဲ့အလူလားကဲဒါဒီကိုယနေ့တန်အောင်လဲတတိမထားတဲ့အတွက်လူနေထားတာရှိကြပါသည်ပေးကနေကြတာရှိကြပါသည်အဲ့ဒါမျိုးလေးတွေကိုတက်ဆွမ်းတမ်းတရိပ်ပြူပြီးတော့စင်ကြယ်စင်ကြယ်မြင့်မြတ်မြင့်မြတ်တဲ့သူတော်ကောင်းလူတွေကိုလိုချင်ပါတယ်ဆိုရင်ကိုစားတယ်လို့လူကိုဝတ်တယ်လို့လူကိုစားတာနဲ့ကိုဝတ်ထားတဲ့အမောင်မြတ်တွေကိုစီမံပြီးလူမဲ့ဆိုရင်နံပါတ်လေးချက်စုံမစုံပါဘူးဘောနာလူကိုဝတ်ချင်တော့မှပေးလိုက်တဲ့အပိတ်ဒီမတူတော့အလူရှင်းသွားပြီလားဒါကြောင့်မလို့နံပါတ်လေးအချက်ကသင်္ကေတကြီးမုံမြတ်တွေကိုစီမံပြီးလို့ဆိုတော့ယနေ့ကုန်ကြစီဒီမန္တမြတ်ကိုသာသာလူလူပြည့်ပြည့်စုံစုံနဲ့ပြီးချတာဖြစ်တဲ့အတွက်ကြောင့်မလို့ဒါလည်းပဲပြည့်စုံပြီးတာပါကဲယနေ့အလူရှင်ကြီးရဲ့လူရန်နဲ့အလူတွေကိုပြန်ကြည့်ရင်ဒီနေရာတဲ့နဏမှာလာလို့ကြတဲ့အလူရှင်တိုင်းလူရှင်တိုင်းကြီးဩနံပါတ်1နံပါတ်2နံပါတ်3နံပါတ်4ဆိုတဲ့အချက်တွေကိုပြန်ကြည့်ရင်စင်စင်ကြီးကြီးလူဆိုတဲ့အချက်တွေပဲစုံပါတယ်ရေရိုကြီးဆိုတဲ့လူလည်းပဲပြည့်စုံနေတယ်ကိုယ်တိုင်ကိုယ်ကြနေပဲလာပြီးတော့ဆက်ကပြန်တဲ့အတွက်ကြောင့်ဒီခွင့်ရတဲ့မလွတ်ဘူးဟောအပြည့်စုံနေတဲ့လူတွေလေးမရှိပန်ဖို့လာဖြစ်တဲ့အတွက်ကြောင့်စွန့်ပြစ်လို့ခေါ်သေးလားမဟုတ်ပါဘူးမဟုတ်ရင်ယနေ့လူတဲ့အလူတွေမတူတော့အလူလားသူတော်ကောင်းအလူလားမတူပါဘူးဒီလူတွေကိုအားရစရာကောင်းအောင်ရသွားပြီဆိုတော့ဒီလောက်လေးနဲ့ကြည်နပ်နေနေကွာတဲ့အဲ့ဒီအလူတွေရဲ့အတုပိဟာနတ်စည်းစိမ်တွေကိုခေါဏဥက္ကလေးကတရားမင်းဆန်တာတဲ့နတ်မိမန္တဘလောက်ပဲဆန်ရဆန်ရဘာရချာမတူပါဘူးစလုံးမှာတဲ့နတ်ပြည်မှာနေကြတဲ့နတ်ငယ်နတ်ငမွေးနတ်ငဆုပ်သွားဖြစ်နေပါလေဆိုရင်ပါရတိမျိုးစားတဖြစ်လဲနတ်သားနေပင်ပါရတာပါတိစာဘောမြင့်မြတ်တဲ့ဘဝနေပင်အပြောအဖြစ်သာလောကီစိစိမ်ကိုသဘောကျအောင်ဟောရတာကခန္ဓာဒုက္ခဖြစ်နေပါသည်အနာကတန္တရာမှာပြန်ကြည့်တော့လေခန္ဓာဒုက္ခမရဘူးလားမရပါဘူးဗျာဒါမြင့်ဒုက္ခနဲ့ဒုက္ခလဲတာမတော်ပါလားဆိုတာကိုဘုရားရှင်ကဉာဏ်မျက်လုံးထပ်တက်ပေးရတယ်ဗာမျက်လုံးဒါကြောင့်ယနေ့သူတော်ကောင်းအလူပေါ်မှာသူတော်စင်များအာယုံပြုတ်ပြီးတော့မိမောပြီးတာယာနေမှာဆိုလို့နောက်ဆုံးတစ်မျိုးကိုထပ်ပြလိုက်တာကကောင်းညိုရောက်ငါကောင်းညိုရောက်ငါတိရှိကပညာရှိသွားလူရမည်ပညာရှိသွားလူရမည်ကောင်းညိုရောက်ငါကောင်းညိုရောက်ငါတိရှိကပညာရှိသွားလူရမည်ကောင်းကျိုးရောက်ငါသိရှိကပညာရှိသွားလူရမည်လူတဲ့နေရာမှာနောက်ဆုံးအချက်ကိုတော့အထုတရိပြုပါလူတိုင်းလူတိုင်းမှာတဲ့အတိတ်တုန်းကလူခဲ့ပါသည်စင်စင်ကြဲကြဲပြုရင်းခဲ့ရဲ့ရိုးရိုးတည်တည်အာယုံပြုတဲ့ကိုယ်တိုင်ကိုယ်ကျလူတဲ့အမွန်မြတ်တွေကိုစီမံပြီးလူပါတဲ့ဘသူအုပ်ချုပ်ခဲ့အဝိဓာအုပ်ချုပ်တဲ့အလူတွေမှန်သမျှကိုတမှုရသစ္စာလို့မှတ်ထားပါအဝိဓာအုပ်ချုပ်ပြီးတော့လူခဲ့တဲ့အလူတွေမှန်သမျှဘာအလူတမှုရသစ္စာဆိုတဲ့အလူတွေကြီးပဲတမှုရသစ္စာကိုအရင်တည်ပြီးလူခဲ့တဲ့အလူတွေမှန်သမျှအထူးပြပါရဲ့နတ်ချမ်းသာနတ်စည်းစိမ်ပြည့်စုံပါလေခန္ဓာမရဘူးလားဘာသစ္စာပေါ်လာတာဥပါဒနာဘယ်သစ္စာနဲ့လူပြီးလို့တမှုရသစ္စာအဲ့တမှုရတဲ့ဇာတ်နဲ့လူရတဲ့အကြောင်းကိုပြန်ကြည့်တော့ဉာဏ်မရှင်တဲ့အဝိဓာအုပ်ချုပ်လို့ဘာလို့အုပ်ချုပ်လို့
ဒါအဝိဒ္ဒါပုတ်ချုပ်တဲ့အတ္တမေမန္တမြသမုဒယတစ္ဆာကြောင့်ဘလောက်ပဲပြည့်ပြည့်စုံမြင့်မြတ်တဲ့တို့ပြောပါသေးတဲ့အာရတိမှုစရာမကောင်းတော့အောင်ကိုခန္ဓာငါးပါးဒုက္ခတစ္ဆာလို့ဘုရားရှင်ကတစ္ဆာမြင်အောင်ဉာဏ်လုံးတက်ပြလိုက်တဲ့အတွက်သဘောကျစရာအကြောင်းရှိသေးလားအဲ့ဒီဉာဏ်လေးတွေပဲဘလောက်ကျေးဇူးများသွားလဲပြီးတော့တန်ကြာလျှောက်တော့မှမိမောပြီးတော့တဲ့အဝိဒ္ဒါပုတ်ချုပ်ပြီးခန္ဓာရဲ့အကြောင်းကိုမသိလို့သဘောကျခဲ့တဲ့တဏှာတရားကိုဒီနေရာမှာတက်တနာပယ်လိုက်ပါသည်။ဉာဏ်ရှင်လိုက်တော့မပယ်ဘူးလားပယ်လိုက်လား။ပယ်လိုက်လို့တဏှာမလာဘူးဆိုရင်ဥပါဒကံနေလက်လက်ခွင့်မရတော့သမုဒယသစ္စာထပ်ဖြစ်သေးလား။မိမိတို့ကအဲ့ဒီလိုမျိုးကိုပဲနဲ့အော်ကြီးစမ်းမအောင်စိတ်တိမ်ချမ်းသာလေးကအားရစရာကွာဒီစိတ်တိမ်ချမ်းသာလေးကိုတက်မဲ့လူချင်းပါတယ်ဆိုရင်ဘုရားမှာတဏှာလာလို့ဟုတ်ချုပ်တဲ့ဒါနမန္တမြသီလမန္တမြသမထမန္တမြဘာဝနာကုသိုလ်ရေးမန္တမြဘာသစ္စာဖြစ်မလဲ။သမုဒယသစ္စာဖြစ်ရင်အကျိုးပေးကဘာရမှာဘုရားအဲ့ဒါရင်းအကျိုးတွေ့ရပြိဿသုံးဘက်ကိုယနေ့သမုဒယနဲ့ကသဘောပေါက်ထားတဲ့ပြက်ကမလို့ဘုရားရှင်ကုလိုမြတ်ကြီးရဲ့မိမ့်ပါခဲ့တဲ့နောက်ဆုံးဇာကားလေးကအေးတဲ့သူ့ရဲ့နေရာမှာဘာရှင်လို့ရမယ်ကဲကိုယ်စိတ်လေးမှာစင်ကြယ်အောင်ထားဆိုတဲ့အတိုင်းဉာဏ်သာဒီစိတ်မှာရှင်လာလောဘကိလေသာမလာတော့ဘူးမောဟကိလေသာလည်းမလာတော့ဘူးဒေါသကိလေသာလည်းဒါမျိုးစိတ်လေးမစင်ကြယ်ဘူးလားစင်ကြယ်ပါဘူးအာစိတ်စင်ကြအောင်ဆောက်လျှောက်စိတ်စင်ကြအောင်ဆောက်လျှောက်စိတ်လေးစင်ကြအောင်ထားဆိုတဲ့နောက်ဆုံးဇာတ်ရည်အစုံမှဇာတ်ကည်ဘာပြောတာလဲပြီးတော့ကိလေသာမလောင်ပြောတာနန္ဒနာမှာဘုဒ္ဓသစ္စာပြတ်တက်ပြီးတော့မှနိဗ္ဗာန်တကားကိုဖွင့်ခိုင်းတယ်ဆိုရင်တော့လွယ်ချာရှိသေးလားရှိပါပါဒါမြင်လူတိုင်းရင်နိဗ္ဗာန်ရမှာပေါ့မှန်ပါဗျာဉာဏ်ဥစည်းရဲ့လူတွေနိဗ္ဗာန်မရဘူးလားရမှာမှန်ပါဗျာဒါကြောင့်ဟောဒီသူတော်ကောင်းအလူကိုပြည့်စုံပြီးတော့တဲ့ချုံမြင့်ချက်မရှိနိဗ္ဗာန်နဲ့ထိုက်တန်တဲ့အလူကိုလူကြည့်ရင်နောက်ဆုံးအချက်ဖြစ်ဆွတ်လိုက်ပါဘာရှင်ရမယ်အဲ့တော့မှာအော်လက်ရှိခန္ဓာလေးဒုက္ခသစ္စာပါလားမြင့်မြတ်တဏှာတဲ့ဘဝတွေလည်းပဲခန္ဓာရတယ်လို့ဒုက္ခသစ္စာပါလားဒါကြောင့်မို့ဘယ်ဒုက္ခမှမကောင်းပါလားလို့သိတော့ဉာဏ်ဤနဲ့သူပါရဲ့ဆိုရင်နောင်ဒုက္ခကိုလူရင်သေးလားလူရင်တော့ပါကဲဒုက္ခကိုမလူရင်နဲ့ဉာဏ်ကြောင့်ဒုက္ခလူရင်နဲ့တဏှာသေးသည်တဏှာသေးရင်သမှုရသစ္စာကိုပယ်လိုက်ရဲ့အတွက်နောင်တန္တရာမှာတဲ့ဒုက္ခသိမ့်သွားတဲ့ဇာတိတွေကိုပေါ်သေးလားပေါ်တယ်ပါဒုက္ခတွေသိမ့်သွားတဲ့ဇာမနာကိုနာသေးလားနာတော့ကဲဒီနေရာမှာဒုက္ခတွေမရှိရင်နိဗ္ဗာန်ပေါ်မှာပေါ်ပါဗျာ။ပေါ်တဲ့နိဗ္ဗာန်ဒီသစ္စာနဲ့ပြောတော့ပြောတာသစ္စာပါဗျာ။အော်ဘယ်နေရာပဲဟောဟောသစ္စာလေးပါဆိုင်မဆိုင်။ဆိုင်ပါဗျာ။ကဲလူတွေတန်းတဲ့နေရာမှာလည်းသစ္စာလေးပါတက်အောင်လူလို့မရဘူးလား။မရပါဘူးဗျာ။ပါရမီမျိုးစားအလွဲကြီးလွဲသွားတာဒီမသူတော်လူဖြစ်သွားလို့နော်။ကဲယနေ့အလူရှင်များကကိုလူတဲ့လူလေးကိုပြန်ပြီးတရိချားတော့နံပါတ်ရဲ့စင်စင်ကြဲကြဲဖြစ်အောင်လည်းပဲဘယ်လိုဆက်ဘူးလား။မှန်ပါဗျာ။ယိုယိုတည်တည်နဲ့လူတန်းနဲ့အောင်နဲ့အလူကံပုဂ္ဂိုလ်တွေရဲ့တန်တန်ကိနေတဲ့သီလသမာဓိပညာတွေပေါ်မှာလည်းတရိချာဆင်ကျင်ပြီးတော့အာယုံပြုလို့ပေါ့မလို့ကြဘူးလားသူတစ်ပါးလူတိုင်းနာလားကိုယ်တိုင်ကိုယ်ကြနာလို့ကြလားလူတဲ့နေရာမှာလည်းမပြည့်မစုံလားပြည့်ပြည့်စုံစုံလားပြည့်ပြည့်စုံစုံပါဗျာချုံမြင့်ရဲ့ရှိရလားပြည့်ပါဘူးအဲကိုကသစ္စာတရားတွေကိုနာထားတဲ့လူကြောင့်လို့သစ္စာမသိဘဲလူမှလားသိပြီးလူမှလားသိပြီးလူရင်မေတ္တာသစ္စာသိပြီးလူရင်ကတမုရသည်ပြီးနိဗ္ဗာန်နဲ့မထိုက်တန်ဘူးလားထိုက်ပါပါဗျာ။အော်နိဗ္ဗာန်ကိုမရဘူးဆိုတာကယနေ့မှတ်လို့ကြလို့ပါ။လူတွေလူတွေဆိုတဲ့နေရာမှာနိဗ္ဗာန်နဲ့ထိုက်တန်တဲ့လူကမရှိဘူးလား။ရှိပါပါဗျာ။အဲ့ဒါပါရှင်ရမှာ။ဒါမြင့်ပြန်မေးပါမယ်။သူတော်ကောင်းအလူအင်္ဂါဘယ်နှမျိုးရှိ။နံပါတ်၁ကသင်္စင်ကြဲကြဲလူ။နံပါတ်၂ကယိုယိုတည်တည်လူမယ်။နံပါတ်၃ကကိုယ်တိုင်ကိုကြနံပါတ်၄ကအမောမြတ်ကိုစီမံပြီးလူပါနံပါတ်၄ကနံပါတ်၅ကဉာဏ်ရှင်လူပါဘယ်နှမျိုးအဲ့ဒီ၅မျိုးကိုသိချာသဘောပေါက်အောင်လို့ပြန်ပြီးပြောပြတာနော်မိနေမှာဆိုလို့ပါနံပါတ်၁ဘယ်လိုလူမဲနံပါတ်၂ကနံပါတ်၃ကနံပါတ်၄ကအမောအမျက်တွေကိုစီမံပြီးလို့ဘာလို့ပြောလဲအမောအမျက်တွေကိုစီမံပြီးမိမိတို့စားတယ်လို့မိမိတို့ဝတ်တယ်လို့မိမိတို့စားလာတဲ့မိမိတို့ဝတ်ထားတဲ့အကောင်းစားအကောင်းမွန်တွေကိုကြိုးစားပြီးတော့ဖြည့်ဆည်းပြုမယ်ဆိုရင်စွန့်ပြစ်လို့ဟုတ်သေးလားဟုတ်ပါဘူးဒါကြောင့်မို့စွန့်ပြစ်အလူမဖြစ်အောင်လို့အမောအမျက်တွေကိုစီမံပြီးလုပ်နိုင်သမျှဒီအလူတွေတဲ့ကိုကချူရင်းချက်မရှိတော့ပါဒါကြောင့်နောက်ဆုံးဖြည့်လိုက်တာကပါရှင်ရမယ်မှတ်မိပြီလားနံပါတ်၁နံပါတ်2ဘုရားနံပါတ်3ဘုရားနံပါတ်4ဘုရားနံပါတ်5ဘုရားကဲယနေ့တရားတစ်ပွဲလုံးမှာသုံးရရချလိုက်ပါဒီ5မျိုးကို
တေချာအာယုပြုပြီးအပြည့်စုံပြုနိုင်ရင်တန္တရာမှာနိဗ္ဗာန်မရမီလည်းပဲနေကြတဲ့ဘဝတွေကလွတ်မြောက်ပြီးမြင့်မြတ်တဏ္ဍာရဘဝတွေမှာဆံရပြီးတော့ဉာဏ်ရှင်တဲ့အလူကလည်းနိဗ္ဗာန်နဲ့ထိုက်တန်တဲ့အလူဖြစ်လို့နိဗ္ဗာန်ကိုမျက်မှောက်မယူတာဒါကြောင့်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အလူမျိုးကိုလည်းရအောင်ယူနိုင်ကြတဲ့ပရောဖက်ဆာကောင်းကြီးဖြစ်ကြပါလေလို့တိုက်တွန်းရင်းမယ်တရားပွဲကိုဆုံးသတ်ပါမယ်ဗောဓိယပစ္စယလူရဏပုံညမင်္ဂလံပုံညာပါကံသုဒ္ဓတံတို့ဗမောဒံတို့တရိဝကာနာမည်မြန်တာတိပါရမီညွန်းတံတို့သည်ဣရန်ပုံညမင်္ဂလံဗုဒ္ဓဝါကျတရားဒေသနာများဩဝါကိုနာဂမတပြံဟောကြား၍ပွားများချင့်ကြံပမန်ကျိုးကိုအာရယသိကုသို့ပုံညမင်္ဂလာပြီဗောဓိယသစ္စာလင်းခန္ဓာစဉ်ကိုပြန်ရင်စကိုထဘူးရင်တံဗောဓိဉာဏ်၏ပစ္စယောဥပနိတယာမိရ၍မုတ်ချရကြောင်းကောင်းမြတ်သော၆ပန်းသည်အာတုစင်စစ်မတွေ့ဖြစ်ပါစေတည်းဣရန်ပုံညာဘာကင်စာဗုဒ္ဓဝါကျတရားဒေသနာမြောဝါကိုနာဂမတံမြောဟောကြား၍ပွားများချင်းကြံပမန်ကျိုးကိုအာရယတိကုသို့ပုံညာမင်္ဂလာ၏ပုဗ္ဗာကနှင့်ဒါရကိုလီသရေဝကကဗာမဏိသမယဝိနယမစွာသတ္တဝါမံသမယတို့သည်သူလကံတုရှင်လန်းကြီးမြေဝဘံမောဆွေတတမတို့ပိတိဝေစိတ်မှကြောင့်လည်းအိဋ္ဌာယုံတွေ့ထုလို့မကြီးလို့ကိုယ်ပိုင်နိုင်ကြပါစေကုန်သည်သူလတာကိုစီကိုစီလူကြီးတဲ့အာလုံးမြတ်တို့ဖြစ်၍ဗမဒန္တုကိုစိတ်နှပြလို၏စမ်းနှင့်ပြေကပြေမောင်းရကြပါသည်။ဝါဗမဒန္တုလူမြေရမကနတ်ပြည်မှာဆက်သွက်လည်းရဲ့အထက်နေမှာချင်းတို့ပြတဲ့တဲ့ကဘာတော်တန်တောင်လျာနန်းတောက်ပြင်းနေဝမ်းမြဝမ်းတပဏံဆုကာကပြုလျက်တာတုတံအောင်နမိတ်ဖြင့်အောင်ပိတ်သိသွန်းနိုင်ကြပါစေကို